ယနေ့ညပိုင်းသူတော်ကောင်းပေါင်းတို့အားဦးဇင်းတို့ဂျေဇုဆက်မဲ့တရားတော်ကအမြတ်ဆုံးအလှနိဗ္ဗာန်ယူဘာတရားတော်ပါလေအမြတ်ဆုံးနိဗ္ဗာန်ယူပါဘုရားဘုရားရှင်လိုဆန္ဒတော်အတိုင်းဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆက်ရလုပ်ပြီးထိုးထိုးထွင်းထွင်းနဲ့ခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဟောဖော်ညွန်ပြဆုဆုံးမာခဲ့တဲ့ဂျေဇုတော်ရှင်အေကမဟာပန္တိတာမောဂုတ်ဆရာတော်ဘုရားကြီးညံတော်အားဥထိတ်မှာပန်းစင်ပြီးမန္တလေးတိုင်းဒေသကြီးပျော်ပွင်မြို့နယ်ပင်မြိုင်ကျေးရွာရွာဦးကျောင်းဆရာတော်နှင့်တကွာကောစကန်နယ်အတွင်း၌တရင်သောနေထိုင်ကြကုန်သောဆရာတော်တန်ခါတော်ရှင်မြတ်များဤဘုံရိတ်ကံရိတ်မေတ္တာဤတို့ကိုခိုလုံကဥစဉ်တို့လေးလာထားသလောက်ကြိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုသူတော်ကောင်းပေါင်းတို့အားဟောပြောပြသပေးမှာဖြစ်ပါれဥစဉ်တို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နာနိုင်ကြပါစေနားရအတိုင်းလဲသိကြပါစေသိတဲ့အတိုင်းလဲကျင့်ကြံကြုတ်ကုတ်ပွားများအားထုတ်ပြီးဒီဘဝဒီခန္ဓာမစော့မီမဆိုင်ပေါ်ဝင်နိဗ္ဗာန်မြင်နိုင်သောသူတော်ကောင်းများဖြစ်ကြပါစေလို့ရှေးဦးစွာမေတ္တာများပို့တာလိုက်ပါ रे မေတ္တာပို့တာတဲ့အတိုင်းလဲကြိုးစားအားထုတ်ကြပါလို့ထပ်မံပြီးတိုက်တွန်းလိုက်ပါ रे သူတော်ကောင်းပေါင်းတို့ဦးဇင်းတို့ဟောပြောမဲ့တစ္ဆာတရားများကိုမိမိတို့ခန္ဓာကိုအရိယာပုတ်လေးမြတ်တစွာဖြင့်ရိုးရိုးသေးသေးလေးလေးစားစားနဲ့နာယူမှတ်သားနိုင်ကြပါပြီဒန္တရာကြီးကရှိလာသည်နှင့်အမျှမိဘဆွေမျိုးညာတကာဆိုရာမတော်ဘူးတဲ့သူမရှိကြသည်မို့သူတော်ကောင်းတော်ဦးဇင်းတို့တွေသည်တန္တရာတကြောမှာဝိပဿနာတရားတွေကိုကြိုးစားအမထုတ်ခဲ့လေတော့ဤစံအခုဘဝတကွေ့မှာပြန်ပြီးတော့မဆုံးရဘူးလားဆုံးရပါဗျာသူတော်ကောင်းတော်ဦးဇင်းတို့ဘဝတကွေ့ပြန်ဆုံးတွေ့ရတာသည်တစ္ဆာတိခဲ့လို့လားမတိခဲ့လို့လားကဲတစ္ဆာမတိလို့ပြန်ဆုံတာဘဝတွေလည်းများခဲ့ပါပြီတန်တရာတွေလည်းရှည်ခဲ့လာပါပြီအဲ့ဒါလို့ဘဝတွေများပြီတန်တရာတွေဘာကြောင့်ရှည်ခဲ့တယ်လဲဆိုရင်အမှန်တရားဆိုတဲ့တစ္ဆာမတိခဲ့လို့တဲ့ဒါကြောင့်ဒီလိုဘုန်းတော်ဦးဇင်းတို့တွေအခုဘုရားရှင်ရဲ့သာသနာနဲ့ကြုံတုံးဘုရားရဲ့ဆုံးမသာသနာနဲ့ထိတ်တိုက်တွေ့တုံးလေးမှာအမှန်မြင်အောင်မကြိုးစားသင့်ဘူးလားကြိုးစားရမှာပါခင်ဗျာကလေးစုံမေးကြည့်မယ်အမှန်မြင်ခဲ့တဲ့ဘဝဆိုတာရှိရဲ့လားရှိပါဘူးကြိုးစားခဲ့တဲ့ဘဝမှာမရှိတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဇနုတို့တွေဘယ်ပုံဘယ်ဘဝဘယ်ခန္ဓာဘယ်ရရသစ္စာဆိုတာကိုယ်ဘေးမှာရှိပေမဲ့ကွယ်အောင်ဖုံးထားတာသစ္စာတရားကိုယ်ဘေးမှာရှိပေမဲ့ကွယ်အောင်ဖုံးထားတော့တကယ်အမှန်တရားကိုမြင်ခွင့်ရတဲ့ဘဝဆိုတာတဘဝမှာမရှိခဲ့ဘူးတဲ့အခုတရကောင်းတို့ဇနုတို့တွေဘုရားရှင်ရဲ့သာသနာအစုံမနဲ့ထိတ်တိုက်တွေ့ခွင့်မရဘူးလားရပါတယ်ခင်ဗျာထိတ်တိုက်တွေ့ခွင့်ရပြီမဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းသည်အဲ့ဒီသာသနာအစုံမကိုယူသူနဲ့မယူသူဘယ်တင်ရများလဲယူသူများပါခင်ဗျာတရကောင်းတို့အဲ့ထက်ပါသလားကောင်းကူရမ်းပေမယ်နော်သူတော်ကောင်းတို့အဲ့ထဲမှာမပါဘူးမပါပါဘူးဗျာမြတ်ဗုဒ္ဓရဲ့အဆုံးအမကတကယ်လျော်ကျွန်းလို့တကယ်နှစ်သက်လို့တကယ်မြတ်လို့ဒီလိုသစ္စာဓမ္မတရားပွဲမှာသေသေးချာချာအပင်ပန်းခံပြီးတော့လာနာကြတာမြတ်ဗုဒ္ဓရဲ့သစ္စာဓမ္မကိုမနှစ်သက်တဲ့ပုဂ္ဂိုလ်မလိုချင်တဲ့ပုဂ္ဂိုလ်မမြတ်လို့တဲ့ပုဂ္ဂိုလ်ကိုယ်နဲ့မဆိုင်သလိုအမှောင်နဲ့ကာကွယ်ထားတဲ့ပုဂ္ဂိုလ်ဆိုရင်ဒီလိုသစ္စာတရားတွေကြိုက်ပါမလားကြိုက်ပါဗျာသေချာမှန်နော်သစ္စာတရားဆိုတာခါတဲ့သစ္စာတရားဆိုတာခါပါဘူး
Loh ka ma kha chai da bago tay ma shivu lo biyo jena. Desa daya sura dege kha baare. Kudura gaunu da dwe, di desa daya go na bo dwe shivu swa. Di dhamma yemi njire ma yau ne ra go ga a chengta na ilau shi dwa vi. Di amaliya desa go na ja guen ya bo dwe, Tura gaunu da dwe, AACC la ra lem ho bu, pimpa mu ro shi de. Rajang beha ve lo jen lo jen, Bisamu masih benar, ya bangun masih ura. Atau bayar bayar lojeng lojeng, bayar bayar sura tema, account zoom dua itu lojeng yang no bisamu rosiam. Barosiam. Lue lue ya yang biasimian le, lue lue ya yang. Kudro kau no siapa ni le biasire. Atau ni zinemnya ku alukli ya acangkan aliozwa ya ni rabe, tu binya le. Aribya sire di niyadala. Yandumyo ngavaga lodala. Yandumyo ngavaga malodalo anaisaga pshachayan le pshirabe. Anaisaga pshachayan sura de chabjaramo huno. Pshirya go sonyan sondware. Domho goa pshirya yin sondware. Arago anaisaga pshachare lo pyore. Baga pshachale. Gerilo soyan. Shabwedare pshirya osayaku. Jabangguan sini dah bawa kandaiyo, anai saga pshama cha gen, tesa ti ang lome, badi ang lome. Kerilu seuzeno di ninya akari ji biyo doame, bari biyo doame. Loga ma jama ini makan lu di sini tau tay kara besu, matau cini matau pule. Dalam kara si matau pule, nyamnya macam tamaja dong tu tu gom tu guirau ya soya na dong muka pule, badiu lorong. Eritia kare, desa dia aga. Eritia asat dia, asat datang, asat datang kare. Macam di ni kali ni, niam niam biar doa me, bari biar doa me. Tha biar malah. Oh, di luar sosin jevi, terus ini ni dia deh lah, no? Bagi lo lezu, desa jadi bawa embadan ni ni lo le. Domho yang bawa re ma mau biro mione ma, kerja lisi sebab me, nyabura ni biro dah dana. Thakere te ma, bhanne miu le su, tura gongru di cha ma ba, li miu thakere. Bhanne miu thakere le? Dhana ye, tila ye, tamatha ye, vipadana ye. Bhanne miu thakere le? Kya along joji me? Dhana ye, tila ye, tamatha ye, vipadana ye. Yashin kore miya jiya, tonten piyata mu, lanyong pwe mu, asongti shak mu so bhi do. Tadana asoma thakera bhanne miu le. Nabatika dhana. Nabatika bale. Ke bhura bada maye alu kene pogo shidala. Dharo dijara po alu ye ze. Dimana ve. Bhura bada maye alu kene ne tene mama shi vure. Rajan durakana uzano dhwe dhana shiyame. Ba shiyame. Dhana di Sizeng Osaru ye Jemyeh Dhana di Sizeng Osaru Jewa biro Jewa jene Soyen Babiwa me Ero Machanda jimula Chanda jena Sizeng ne Mabye jimula Bye jena Sizeng Osaru Kankan Kankan ne Mabye jimula Go Sizeng Osaru Buduma Naushalu Maya on Amye Tongsoe jene Soyen Dhana biwa me Babiwa me Dhana sura sizeng osaru ye jimye Alum jau jime Dhana sura sizeng osaru ye jimye Shinane du jime Dhana sura chanda jinye jiang Dhana sura Senya jina bogu badala Chiejera bio Senya jina bogu badala Babji chenam Lusu babji amale Hoa mama bie zong jimula Wanwen tete mne jimula? Oh, luja duja dwa yin Asimpi bine dwa jene, bibi zongzong ne dwa jene, dintin tete ne dwa jene, chanda mu ajani ne netang jene so yin Babi wangle Dhana di chanda jene jang Alung jo jime Dhana di chanda jene jang Shih tu jile ume Dhana di sinye turu yi athaya Alung jo jime Dhana di sinye duro yi achaya
ဘဝဆင်းရဲတယ်ဆိုရင်အဆင့်မြင့်ဖို့အတွက်အထက်ရောက်ဖို့အတွက်ဘာပြုရမလဲဒါနပြုရမလားဒါနအကြောင်းကိုများများဖွင့်ပေးမယ်နော်ဒါနသည်ဘာလဲဆင်းရဲသူတို့၏အာချာယာကဲဘဝမှာဆင်းရဲကျင်တာလားချမ်းသာကျင်တာလားချမ်းသာကျင်တာပါဗျာလမ်းဘေးမှာနေကျင်သလားမနေကျင်ပါဘူးဗျာကျူးကျော်တယ်လေးတွေနဲ့နေတာတွေ့ဘူးလားတွေ့ဘူးပါဗျာအဲ့ဒါအဆင်မပြေလို့ဘဝဆင်းရဲလို့အတိတ်ကဒါနကိုမေ့ခဲ့လို့နည်းနည်းပါပါလွှလွလေးပဲပြုခဲ့လို့ဒီပိစုတ်ပံဘဝမှာအင်ဂျီယာတွေအတိမရှိပဲနဲ့ဆင်းဆင်းရဲရဲမွဲမွဲတေတေလမ်းဘေးမှာနေရတာဒါကြောင့်ပြောပါတယ်ဒါနဆိုတာဆင်းရဲသူတို့၏အားထားရဒါနဆိုတာဆင်းရဲသူတို့၏အားထားရပါဗျာနောက်တစ်မျိုးပြောကြည့်မယ်ဒါနဆိုတာနှိမ့်ချသူတို့၏ကယ်တင်ရှင်ဒါနဆိုတာနှိမ့်ချသူတို့၏ကယ်တင်ရှင်ပါဗျာကဲသူတော်ကောင်းတို့နှိမ့်ချတဲ့ဘဝမှာနေကျင်တာလားအမြင့်မှာနေကျင်တာလားမြင့်မှာနေကျင်တာပါဗျာဥစ္စာရဲ့ညီငယ်တွေပြောထားအမြင့်ဆုံးမှာထားခြင်းတည်းဆိုတာကြားဘူးလားသူ့ကိုဘယ်မှာထားခြင်းတော့ဒီလိုဆိုပါပြုတ်မလဲအမေသူတို့သိတယ်အဲသူအဲ့ဒီရှင်လေးတောင်ဦးစဉ်ကြားဘူးတယ်နော်တွိုင်းနဲ့ကြားတာအမြင့်ဆုံးမှာထားခြင်းနေတဲ့အဲ့ဒါဒါနမရှိဘဲနဲ့ကိုမြတ်လို့တဲ့ပုဂ္ဂိုလ်အမြင့်ဆုံးမှာထားလို့ရမလားမရပါဘူးဗျာအဲ့ဒါလေးသဘောပေါက်ဒါညီငယ်လေးတွေပြောနေတာအမြင့်ဆုံးမှာထားခြင်းရင်မြတ်လို့တဲ့ပုဂ္ဂိုလ်အစင်မြင့်မြင့်ထားခြင်းရင်ဘာပြုရမလဲဒါနမပြုတော့ပါအစင်မပြေဘူးလားပြေလားပြေပါတယ်ဗျာတခြားရဲ့ကြိုးမဟုတ်ဘူးဒါနရဲ့ကြိုးဘာရဲ့ကြိုးကျေဆိုပြောကြည့်မယ်ဒါနဆိုတာနှိမ့်ချသူတွေရဲ့ကယ်တင်ရှင်ဒါနဆိုတာနှိမ့်ချသူတို့ရဲ့ကယ်တင်ရှင်ပါဗျာဟိုအားကိုဒီအားကိုလိုက်ရှာစရာလိုသလားလိုပါဗျာဟိုမေးဒီမေးလိုက်မေးစရာလိုသလားလိုပါဗျာဟိုမြောက်ဒီမြောက်လိုက်မြောက်စရာလိုသလားလိုပါဗျာဟိုတင်သားဒီတင်သားလိုက်တင်သားစရာလိုသလားလိုပါဗျာအမြင့်မာနေခြင်းဘာများများပြုဒါနများများပြုမဟုတ်တာတွေရှောက်ပြီးအာမကိုနဲ့ဘုဒ္ဓမာနတကယ်လို့ဖျားထုတ်ဖို့ဟောခဲ့တဲ့ဟာတွေကြီးပဲမြတ်စွာဘုရားဒီလိုအကြောင်းတရားတွေဟောဖို့အတွက်၄သင်္ချေနဲ့ကဘာတသိန်းအများကြီးဖြစ်ခဲ့တာသူတော်ကောင်းတို့ကြားဥပါရဲပါရမီ၁၀ပါးမှာနံပါတ်၁ကဘာလဲဒါနပါရမီဒီလိုတွေဖွင့်ပြဖို့အတွက်ဒီလိုတွေထင်ဟပ်စေဖို့အတွက်အဲ့ဒီလိုအကြောင်းတရားတွေအလောင်းတော်ဘုရားကနေဖြည့်ဆည်းခဲ့တာဒါနမပြုရဘူးလားပြုရမလားဒါနနဲ့တူတဲ့တရားဒါနနဲ့တူတဲ့မိယာဒါနနဲ့တူတဲ့အာကိုယာဒါနနဲ့တူတဲ့လဲလျောင်းယာလောကမှာမရှိဘူးတဲ့ဘယ်မှာမရှိဘူးတဲ့လောကမှာမရှိတာပါလောကကိုပြောတာနော်ဒါနရှိပြီဆိုရင်တရားတစ်ခုရသွားပြီတဲ့ဒါနရှိပြီဆိုရင်မိယာတစ်ခုရသွားပြီတဲ့ဒါနရှိပြီဆိုရင်အာကိုယာတစ်ခုရသွားပြီတဲ့ဒါနရှိပြီဆိုရင်လဲလျောင်းယာတစ်ခုရသွားပြီတဲ့ဒါကြောင့်အခြေခံဖြစ်တဲ့ဒါနသည်အရေးမကြီးဘူးလားအရေးကြီးလားကြီးပါလားရှစ်တို့ပြောကြည့်အောင်မယ်ပိစုတ်ပံရောတန်တရာရောနှစ်ဖြာလုံးမှာဘဝမနှိမ့်ကြပဲနဲ့အစင်းမြင့်မြင့်ရှောက်လန်းနိုင်တာလဲပတ်နိုင်တာသည်တခြားလားဒါနလားဒါနပါဗျာခုလက်တွေ့ကြကြပိစုတ်ပံလဲမချမ်းသာခြင်းမူလားချမ်းသာခြင်းလားချမ်းသာခြင်းပါလေခင်ဗျာကဲဒီတဘဝရဲနဲ့နိဗ္ဗာန်မရသေးဘူးဆိုတော့တို့တော်ကတို့ဇနုတို့တို့တန်တရာမှာလဲနှစ်ဖြစ်ရင်လဲနှစ်ချမ်းသာကျမဖြစ်ရင်လေမှန်ကျမ်းပါပါဗျာအဲ့ဒါလိုမဖြစ်ချင်ဘူးလားဖြစ်ချင်လားဖြစ်ချင်ပါတယ်ဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကပြောတယ်ပိစုတ်ပံရောတန်တရာရောနှစ်ဖြာလုံးမှာအစင်းမြင့်မြင့်နဲ့ဘဝချမ်းသာခြင်းနဲ့ဆိုရင်ဘာပြုရမလဲဒါနပြုရမှာအဲ့တော့ဒါနအရေးမကြီးဘူးလားအရေးကြီးလားကြီးပါတယ်ဗျာပေါ့ပေါ့လေးမတွေးနဲ့လွယ်လွယ်လေးမတွေးနဲ့အခြေခံပြတဲ့ဒါနတော်မှယောဂီတို့အလှူရည်ဆက်လက်နဲ့မကွာဆိုပြီးတော့သူတော်ကောင်းတို့အမြဲတမ်းပြုနေမယ်ဆိုရင်အဲ့ဒီဒါနရဲ့အရေးကကိုသွားတဲ့နောက်တထထဲလိုက်နေမှာကင်းနေမှာလားလိုက်နေမှာလားလိုက်နေမှာပါဗျာဘုသူတော်ကောင်းတို့ဇနုဘယ်သွားသွားရှောက်သွားပြီဆိုရင်နောက်ကအရေးကလေးမပါဘူးလားပါပါဗျာခုမီးအောင်အောင်မှာရှောက်ရင်တော့နောက်ကဘာလေးပါလဲဒါနဆိုတာအရေးလိုပဲဒါနဆိုတာအရေးလိုပါဗျာသူကတော့အရေးလိုမလိုက်နိုင်ဘူးတကယ်ကိုယ့်ရဲ့အဖို့စစ်ဆိုတာတခြားလားဒါနလားဒါနပါဗျာအဲ့တော့ဒါနပြုဖို့အရေးမကြီးဘူးလားအရေးကြီးလားဘုရားရှိတော်ပြောကြည့်မယ်ဒါနသည်အညစ်ကြေးကင်းစင်နဲ့ဘရုံမာကြာနဲ့တူတယ်ဒါနသည်အညစ်ကြေးကင်းစင်နဲ့ဘရုံမာကြာနဲ့တူတယ်ကဲသူတော်ကောင်းတို့ဘရုံမာကြာပန်းလေးမြင်ဘူးလားမြင်ပါဘူးသေချာရောကြည်ဘူးလားအဲ့ဒါသိဖို့လိုတယ်ဘုရားကသေချာချာကြည်တယ်နော်
ဥစဉ်တို့ရောင်မဆိုရင်ကဆုံလဆိုရင်ဘရုံမာချာပန်းရောင်လေးတကံလုံးမှာပွင့်နေတာပဲအဲ့ဒီမှာအဲ့ဘရုံမာချာလေးကိုအပွင့်ရဲ့အရင်ကနေစပြီးတော့ကြည်လိုက်တယ်အောက်ဆုံးကပွင့်ဖက်လေးရစအညစ်ကြေးကင်းစင်တယ်ရေလေးနဲ့တောက်လိုက်ရင်အဲ့ဒီရေလေးတော့မတင်ဘူးရှော့ပြီးပြုတ်ကျသွားတယ်ဘရုံမာချာပန်းသည်အညစ်ကြေးကိုလက်မခံဘူးတဲ့ဘရုံမာချာပန်းကလေးကတပတ်ချင်းတပတ်ချင်းတပတ်ချင်းကိုကြည်လိုက်သူ့ရဲ့ကြားထဲမှာအညစ်ကြေးလုံးလုံးမရှိဘူးတဲ့တော်တော်ကောင်းတို့ဂျင်းဒီမှာဘရုံမာကြာရှိတာပဲအဖြူရောင်နေတေချာကြည့်ဘူးလားအဲ့ဘရုံမာကြာပန်းလေးတာတစ်ဖက်ချင်းတစ်ဖက်ချင်းတစ်ဖက်ချင်းရဲ့ဂျားထဲမှာတေချာကြည့်ပါအညစ်အကြေးမရှိဘူးတဲ့ဒါကြောင့်ဒါနာကဘာနဲ့တူတယ်လဲဆိုအညစ်အကြေးကင်းစင်နဲ့ဘရုံမာကြာနဲ့တူပါကြာနဲ့ဘာနဲ့တူလဲဒါလေးတွေတေတေချာချာမှတ်ထားဘရုံမာကြာတော့မြင်ဘူးတဲ့ဘလို့တန့်ရှင်းတယ်ဘလို့စင်ကြယ်တယ်ဆိုတာတေချာမြင်အောင်ကြည့်မှသိတာအဲ့တော့ဌာနသည်အညစ်ကြေးကင်းစင်နဲ့ဘာနဲ့တူလဲဘရုံမာကြာနဲ့တူတယ်နောက်တစ်မျိုးပြောကြည့်မယ်ဌာနသည်ဝန်တုံမှုမိစရိယတွေကိုရှုတ်ပြစ်မဲ့မီးနဲ့တူတယ်အားလုံးပြောကြည့်မယ်ဌာနသည်ဝန်တုံမှုမိစရိယတွေကိုရှုတ်ပြစ်မဲ့မီးနဲ့တူတယ်ဘုဒ္ဓတော်ကတို့စွန်းတို့တွေမှာဝန်တုံမှုဆိုတဲ့အိတ်တာနော်တိမ်ထားမှုဆိုတဲ့မစ္စရိယမရှိဘူးလားရှိလားကိုနဲ့မတဲ့တဲ့လူကြပါဖြစ်တာညူဆူတာပေါ့နော်ညူဆူတာဝန်တူတာပေါ့နော်အဲ့တော့အိဒါနဲ့မစ္စရိယတခြားမှာရှိတာလားခန္ဓာထဲမှာရှိတာလားခန္ဓာထဲမှာရှိတာအဲ့ဒီတရားတွေကဒီတိုင်းထားမှာလားရှုတ်ပြရမလားရှုတ်ပြရမှာဒါနာမီးနဲ့ရှုတ်မယ်ဘာနဲ့ရှုတ်မယ်အခုကြဒါနာမီးနဲ့မရှုတ်ဘူးအိဒါမစ္စရိယဆိုတဲ့ဒီနှစ်ပါးကိုရေအေးလောင်းပြီးရှင်းတအောင်လုပ်နေကြအိတ်တမစ္စရိယဆိုတာကောင်းတဲ့တရားလားဆိုးတဲ့တရားလားဆိုးတဲ့တရားပါဗျာဆိုးတဲ့တရားတွေเนาะအိတ်တကိုဘလို့ဖွင့်ထားသလဲဆိုမလို့မုံထားရံညိုးဖွဲ့ငင်တိုက်ဖြတ်ခြင်းညူစုအိတ်တခေါ်တဲ့ဘယ်နှမျိုးပြောလဲ၅မျိုးပြောပါမလို့တာတခြားလားအိတ်တလားအိတ်တပါဗျာမုံတာတခြားလားအိတ်တလားအိတ်တပါဗျာရံညိုးထားတာတခြားလားအိတ်တလားအိတ်တပါဗျာတိုက်ဖြတ်ခြင်းတာတခြားလားအိတ်တလားအိတ်တပါဗျာညူစုတာတခြားလားအိတ်တလားအိတ်တပါအဲ့ဒီတရားတွေကကောင်းတဲ့တရားတွေလားမကောင်းတဲ့တရားတွေလားမကောင်းတဲ့တရားတွေဆိုရင်ဒီတိုင်းထားရမလားဒါနာမီးနဲ့ရှုတ်ရမလားမြန်မြန်ရှုတ်ဘယ်လိုရှုတ်ရမလဲဖြည်းဖြည်းမရှုတ်နဲ့အဲ့တာတရားခန္ဓာထဲမှာကြာကြီးမထားနဲ့ဒါနာမီးနဲ့မြန်မြန်ရှုတ်ရမကောင်းတဲ့တရားဆိုတာခန္ဓာထဲမှာကြာကြာထားရင်ဒုရကောင်းတို့ဥစဉ်တို့မှာအဲ့ဒီရဲ့အပူဒဏ်တွေအဲ့ဒီရဲ့လောင်မြိုင်းမှုတွေမခံရဘူးလားခံရလားနောက်တစ်မျိုးပြောကြည့်မယ်အိတ်တာဘာပြောမလဲအိတ်တာလျှို့ဝဲတိမ့်စီတိုသိပ်ဆုတ်ကိုင်းမပေးနိုင်မစ္စရိယခေါ်ဟောနောက်တစ်မျိုးကမစ္စရိယဘာပါလဲမစ္စရိယလျှို့ဝဲတာတခြားလားမစ္စရိယလားမစ္စရိယတိမ့်ထားတာမစ္စရိယပါတိုသိပ်တာမစ္စရိယဆုတ်ကိုင်းထားတာမစ္စရိယဘာတို့မှမပေးခြင်းတာမစ္စရိယအဲ့ဒီမစ္စရိယဆိုတဲ့ဒီမကောင်းတဲ့တရားတွေကိုဒါနာမီးနဲ့ရှုတ်မယ်ဘာနဲ့ရှုတ်မယ်မကြည့်ရပြီလားရပါပြီခဏခဏလှူနေတာမကြည့်ဆောင်နေတာပဲခဏခဏလှူနေတာမကြည့်ဆောင်ရပါဘူးအဲ့တော့အိတ်တမစ္စရိယဆိုတဲ့ဒီမကောင်းတဲ့တရားတွေဝန်တုံမှုတိမ့်ထားလုံမှုတွေညူဆူမှုတွေခန္ဓာထဲမှာပေါက်ဖွာလာပြီဆိုရင်ဗာမီးနဲ့ရှုတ်မယ်ဗာမီးနဲ့ရှုတ်မယ်ကဲရှေ့တို့ပြီးတော့ပြောကြည့်မယ်ဒါနာဟာထိတ်လန့်မှုကင်းတဲ့ရှင်သေမင်းနဲ့တူတယ်ဒါနာဟာထိတ်လန့်မှုကင်းတဲ့ရှင်သေမင်းနဲ့တူတယ်အဲ့တော့သူတို့ကတော့သိပါတယ်ရှင်သေဆိုတာဘယ်အရာမှမကြောက်ဘူးဘယ်ရန်သူလာလာရဲဝံစွာတိုက်ခတ်ရတဲ့ထိတ်လန့်မှုမရှိဘူးကြောက်လန့်မှုမရှိဘူးဒါနပြည့်စုံမှုနဲ့ထဲထဲဝဝဖြစ်နေတဲ့ပုံကိုဟာဘယ်နေရာသွားသွားကြောက်လန့်မှုမရှိဘူးထိတ်လန့်မှုမရှိဘူးပြည့်စုံမှုရဲ့ဒါနရဲ့အကျိုးဟာလူပုံလဲမှာတင့်တယ်တယ်လူပုံလဲမှာไอ้တင့်တယ်တဲ့ပုံကိုယ်တွေသည်ဘေးရအရာတွေကိုထိတ်လန့်စရာကြောက်ရွံ့စရာအကြောင်းပေါ်နိုင်စရာရှိသလားရှိပါဘူးဗျာဒါကြောင့်ဌာနသည်ထိတ်လန့်မှုကင်းတဲ့ဘာနဲ့တူသလဲရှင်သေမင်းနဲ့တူတယ်အဲ့တော့ရှင်သေမင်းလို့ထိတ်လန့်မှုကင်းခြင်းနဲ့ဆိုရင်ဘာများများပြောရမလဲမပြောရဘူးလားပြောရမလားပြောရပါဘူးဘယ်လိုဆိုရှေ့တို့ပြောကြည့်မယ်ဌာနသည်ခွန်အားကြီးမားတဲ့ရှင်မင်းနဲ့တူတယ်ဌာနသည်စည်းစိမ်ဥစ္စာပြည့်ဝတဲ့ပုံကိုဆိုရင်ဘယ်လိုအလှူတန်းမျိုးလာလာလှူရဲတဲ့ခွန်အားရှိလို့ဘာရှိလို့ခွန်အားရှိလို့ကဲလောကတဘာဝဆင်မင်းကြီးသည်
တတုံးအကြီးတွေလဲဆွဲနိုင်တယ်တောင်းတောင်းသစ်ပင်ကြီးကိုလဲပြိုလဲအောင်တွန်းနိုင်တယ်အဲ့ဒါဘာရှိလို့တော့ဘာရှိလို့ပါလဲလောကတော်ဝါသူတော်ကောင်းတို့ဦးဇင်းတို့တတွေ့ဒါနဆိုတဲ့ပြည့်စုံမှုချမ်းသာမှုခွန်အားရှိရင်ကဲဒီနေ့မဟုတ်ဦးတာရဲ့ကကြီးဦးကျော်မင်းသိန်းမဟုတ်ဦးတာကမကြီးဒေါ်ချိုချိုဒီလိုမဟုတ်ဦးကြီးလှူနိုင်တာသည်ဒါနဆိုတဲ့ခွန်အားရှိလို့ဘာရှိလို့ဒါနဆိုတဲ့ခွန်အားမရှိရင်ဒီလိုမဟုတ်ဦးကြီးလှူဖို့မပြောနဲ့အလှူသေးသေးလေးတောင်လုံနိုင်ပါမလားလုံနိုင်ပါပါဘုရားအဲ့တော့ခွန်အားရှိဖို့လိုတယ်ဘာရှိဖို့လိုတယ်ဘာခွန်အားလဲဒါနခွန်အားအဲ့ဒီကြောင့်ကောင်းကောင်းသိရတယ်ဒါနခွန်အားရှိပြီဆိုရင်ဘလို့အလှူလာလာလက်မတွန့်ဘူးနောက်မှခွန်အားရှိနေလို့မကုန်ခန်းတဲ့ပစ္စည်းတွေကိုယ်မှာရှိနေလို့ရေလိုရှန်နေတဲ့ပစ္စည်းတွေကိုယ်မှာရှိနေလို့အဲ့ဒီဒါနခွန်အားပြည့်စုံတဲ့ပုံကိုဟာစင်မင်းလိုပဲရဲရင့်နဲ့ဘယ်လိုလူခံလာလားဘယ်လိုအကြောင်းရလာလားဘယ်လိုဥစ္စာပဲဖြစ်ဖြစ်လှူရတဲ့တတ္တိသူ့မှာမရှိဘူးလားရှိလားရှိပါတယ်ဗျာဒါလေးတွေသဘောပေါက်ဖို့လိုတယ်ကဲဒီဆိုပြောကြည့်ပါဦးမယ်ဒါနသည်အတ္တနဲ့မစ္စရိယကိုအနိုင်တိုက်နိုင်တယ်ဒါနသည်အတ္တနဲ့မစ္စရိယကိုအနိုင်တိုက်နိုင်တယ်ငါဟာလို့ယူတာတခြားလားအတ္တလားအတ္တပါဗျာမပေးနိုင်ဘူးသိမ့်ထားမယ်ဆိုတာမစ္စရိယအဲ့ဒီအတ္တနဲ့မစ္စရိယကိုအနိုင်တိုက်နိုင်တာဘယ်သူတို့ဒါနပါဗျာဒါနအဲဒါဒါနရဲ့အကျိုးဖွင့်သွားတာဘယ်သူရဲ့အကျိုးဒါနရဲ့အကျိုးငါတိတဲ့အရေးကြီးတာလေးပြောကြည့်အောင်မယ်ဒါနဆိုတဲ့ပြည့်စုံမှုရှိတဲ့ပုဂ္ဂိုလ်ဟာလောကအကျိုးလဲဆောင်ရွက်နိုင်တယ်ဘာအကျိုးလောကအကျိုးလဲဆောင်ရွက်နိုင်တယ်ဒါနဆိုတဲ့ပြည့်စုံမှုရှိတဲ့ပုဂ္ဂိုလ်ဟာအများအကျိုးလဲတည်ပိုးနိုင်တယ်ဘာတဲ့အများအကျိုးလဲတည်ပိုးနိုင်တယ်ဒါနဆိုတဲ့ပြည့်စုံမှုရှိတဲ့ပုဂ္ဂိုလ်ဟာသာသနာအကျိုးလဲထံပိုးနိုင်တယ်ဗါရဲသာသနာအကျိုးလဲထံပိုးနိုင်တယ်ဒီလိုဆိုရင်လောကကျိုးရောအများကျိုးရောသာသနာကျိုးရောသုံးမျိုးလုံးတည်ပိုးဆောင်ရွက်ထံပိုးနိုင်တာဘာရှိမှဒါနာရှိပါမလူကျင်ဘူးလားလူကျင်လားလူကျင်ပါတယ်ဗျာလောကကျိုးလဲမဆောင်ရွက်ခြင်းဘူးလားဆောင်ရွက်ခြင်းပါတယ်ဗျာလူသားအကျိုးလဲမတည်ပိုးခြင်းဘူးလားအခုသာသနာတော်ကြီးအတွန့်ရှည်ဖို့သာသနာတော်ကြီးပြန်ပွားဖို့သာသနာတော်ကြီးဆက်လက်တည်တံ့ဖို့အတွက်ရောမလုချင်ဘူးလားလုချင်လားလုချင်ပါရဲ့ဗျာဆိုဆိုဘာများများပြုရမလဲဒါနာများများပြုရမလားအဲ့ဒါဒါနရဲ့အကြောင်းဖွင့်ပြတာနော်တော်တော်လေးသိသွားပြီနော်လူမှုတတ်မှုဆိုတာလဲလွယ်လွယ်နဲ့လူခွင့်ရတာမဟုတ်ဘူးဒါနာရှိမှဘာရှိမှဒါနာရှိပါတယ်တချို့သူများတွေလူရင်ဘယ်ကနေကြည့်ပြီးလူချင်လိုက်တာသူတို့လို့အကြီးမဟုတ်တော့သူတို့တဝက်လောက်တော့လူချင်လိုက်တာကို့မှာဘာမရှိတော့ဒါနာမရှိတော့နော်ဒါနာခွန်အားနေတဲ့ခါကျလူမှုတတ်မှုတဲမှာစေရနာရှိပေမဲ့ပစ္စည်းမရှိတော့လှူအပ်တန်းရတာအဆင်ပြေသေးလားမပြေပါဘူးဗျာအဲ့တော့ဘာရှိဖို့လိုတယ်ဒါနာခွန်အားရှိဖို့ဆိုရင်နေ့စဉ်အာစိဏကံအလူရည်သက်လက်နဲ့မကွာဘာပြုရမလဲဒါနာပြုရမလဲကဲဒီဆိုဒါနာဒီလောက်ဆိုအဆင်ပြေပြီရှေ့တို့မဲ့သီလဘာသွားမလဲသီလပါဗျာသီလကနှမျိုးရှိတယ်ဝါရိတ္တသီလနဲ့စာရိတ္တသီလအားလုံးပြောကြည့်မယ်ဝါရိတ္တသီလနဲ့စာရိတ္တသီလရှင်းရှင်းလေးပြောမယ်ဆောင်ရံသီလရှောင်ရံသီလနဲ့ဆောင်ရံသီလဘာပြောလဲရှောင်ရံသီလနဲ့ဆောင်ရံသီလကဲဒီလိုဆိုဝါရိတ္တဆိုတော့ရှောင်ရံသီလက၅ပါးရှိတယ်ဘယ်နှပါးရှိတယ်၅ပါးရှိတယ်သူအသက်မတန်နဲ့သူဥစ္စာမကုန်နဲ့သူရံမမနဲ့လိန်ညာမပြောနဲ့တေးသေးရဲ့မတော်နဲ့စောစောက၅ပါးမပြီးခဲ့ဘူးလားပြီးခဲ့လားအဲ့ဒါကရှောင်ရံသီလဘာသီလတဲ့သူသက်သက်ချင်းတဲ့စိတ်ကလေးပေါ်လာရင်သူဣစာခိုးချင်းတဲ့စိတ်ကလေးပေါ်လာရင်သူရံမချင်းတဲ့စိတ်ကလေးပေါ်လာရင်လိန်ညာမဲ့စိတ်ကလေးပေါ်လာရင်တည်ရည်တောက်ချင်းတဲ့စိတ်ကလေးပေါ်လာရင်ဘာလုပ်ရမလဲရှောင်ရမယ်ဘာလုပ်ရမလဲလွတ်အောင်ရှောင်ဘာလို့ရှောင်မလဲလွဲအောင်ရှောင်ဘာလို့ရှောင်မလဲဘယ်နှပါးလဲများသလားလျှော့ပေးအောင်မလားသွားမလုံးနဲ့မြတ်ဗုဒ္ဓလူတွေကိုတိတ်ခါထိမ့်ဖို့ဘယ်နှပါးပြောထားလဲအဲ့ဒါသူသက်မသက်နဲ့သူဥစ္စာမကုန်နဲ့သူရံမမနဲ့လိန်ညာမပြောနဲ့တည်ရသေးမတော့နဲ့အပြောလျားတော့တိတ်လွယ်တယ်ရှောင်ဖို့တော့အပြောကြတော့ရှောင်ဖို့တော့ပြောဆိုအစင်မသိရင်ဝင်တုံးမယ်ဆိုပါတော့ဒီသဘောဒီသဘောဖြစ်နေတယ်နော်တရားသဘောဟာနားလည်မှနားမလည်ရင်ကိုယ့်ဘာသာကိုယ်ကိုရှုပ်နေတယ်အဲ့တော့ဒီ၅ပါးထဲမှာသူတော်ကောင်းတို့ဥစ္စံတို့တတွေဘယ်တရားကိုမရှောင်နိုင်တာလဲဆိုရင်မူတာဝါဒဘယ်တရားလဲမူတာဝါဒမူတာမပါ
Terus lara be. Muda apa? Nila macam. Terus nak cah doa bi. Terus lara no. Muda apa? Tunggu cah doa bi. Mereka ni lebih awam be no. Tapi si raga muda apa? Lengah macam muba bu. Khusus tu dia awal orang pinjir. Muda apa? Lengah macam. Alam jauh jime. Muda apa? Lengah macam. Muda sura masiwa. Muda be siwa. Muda sura pali zaga. Yang malu biar kurui kebiali beses, lijuli beses, kurui pama linga cora. Arago yuriaga nao biro tu biar jangan biar bilama odare muda mabal linga maco, muda mabal linga maco. Ayu naga ni lay lay jara muda mabah kule bahse do. Na jero biar tu biar lah, no. Orang muda mabah lengan macam tu, dau show lengan gaya. Tapi siapa muda mabah lengan macam apa? Kalau itu show yang tila, pernah bale? Show yang tila ale ngapa siapa? Orang bahagia le tu, kujen tila tu, dicha sounta biro, jenten jentai de tiari tu, jena piuten piudai de tiari tu, piura. No, miba risau yang tadami utia ngapa apa? Tadami risau yang miba utia ngapa apa? Lusin itu, lusin itu dia ngabab. Lodama itu dia ngabab. Siadama itu, siadama itu dia ngabab. Dewa itu, dewa itu dia ngabab. Kucing liriku, tingting biru sauna. Udia liriku, jibun tan sauna guru saunya tila. Kalau itu tila dalam netamé, sisi tuamé, temeta, bawa le. Temeta sura, segina. Temeta sura. Kalau saudara kau tu segi ina ni, menyi ina, beri amnya. Balu menyi ina le, lakukan ni lulu. Balu menyi ina le. Tu tiara mas segiau dala. Tiara segiau dala. Tiara segiau yang temeta tinira. Tiara segiau yang temeta tinira. Tiara segiau yang temadi jenira. Tiara segiau yang temari jenira. Tantu na ta ta du ga mna di kro ta re. Tantu ngā ho me diya gu tu ti ti cha cha na ta na cha cha. Ta du ga kao mo swa mna di na lung ta re sway on khan ta re sway on kro ta ju lo cha re. Tiya na me so yin shin shin li diyo me dhamma di ne na. Ba ne na? Taru gan kau mosa menyeti re, nalung darai sway aw, khan darai sway aw, kerota na jaja re. Jauh lagi deh dia telung go, berema sway ni ame. Khan darai ma sway ni ame, nalung darai ma sway ni ame. Adi dia telung khan darai ma sway ni wisoin, ti re time, cenglo maya gula. Tasha temari siwo lore, pasiwo lore. Tamari sura siang jauhin zandaya. Tamari sura. Kau kenapa mal zanlo koramu bu? Kau segelego naon teh naina zambe. Tali tu bawa bawa. No. Tiada ye ne abuan ini pautu dama zanlo koramu bu. Kau segelego ti neon kau ne tiara ma ayong saitara bu balu kore. Zanlo kore ke zanya tu bawa dewila. Kau segelego menyemula nyila. Orang itu tu orang ni zanet ya nani rabo, banet ya nani rabo. Time biro nana abor ada malan abor ni tiga jam. Kau banet ya nani rabo. Era tamadi tamatah lo kore, balu kore. Kau segelego nyam lulu mayaula ya la. Kau segine kau kana mudua ula dua ni la. Amnya orang yau dua ni dala. Orang mili rane lo ni rabo ni amnya. Or lo da amnya rabo. Rasanya jadi ada kemari dia lalu melunak boh. Kita kemari di sini tiada ini asam je lah. Kemari itu tiada ini rasanya down siwi. Siwa mara asam je lah so. Jawa mesuain no. Hobi kita kemari mana jawa so. Tapi dia ni ada si dua biri. Siwa mara mamila indolai nere. Belu jawa tu. Mamila indolai nere. Rasanya domnya si le dua re. Mamila indolai sura ke mira cina si deh lah. Tamadi jene yin susilu maya yin pian luen ni ra. Balau ni ra. Aku saik di maa shira mula. Te ya ayong ba maa sayyau ni viso yin. Da paap yore bhaago solu re balo dhipe sura. Ti ti cha cha ti re.
အဲ့ဒါမှန်နော်စူးစီးမှုကြောင့်တည်တာဘာကြောင့်တည်တာစူးစီးမှုမရှိရင်တည်နိုင်ပါမလားတည်နိုင်ပါဘူးဗျာအရေးကြီးတာပေါ့တမာတိဟာအရေးကြီးတယ်ဘာအရေးကြီးလဲဒီလိုကြီးထိုင်နေတာတမာတိမဟုတ်ဘူးစိတ်ကလေးငြိမ်အောင်ထိုင်မှတမာတိတင်းမြွေထိုင်နေမှတမာတိမဟုတ်ဘူးကျုံကျုံလေးထိုင်နေတာကိုတမာရီလို့ခေါ်တာမဟုတ်ဘူးဘလို့ပဲထိုင်နေထိုင်နေစိတ်ကလေးကိုငြိမ်အောင်အေးချမ်းအောင်တီတီတန်တန်လေးဖြစ်အောင်လုံနိုင်တဲ့ပုံကိုသည်တရားအောင်ရုံပေါ်မှာစိတ်တစ်ခုတည်းထားနိုင်တဲ့ပုံကိုသည်တမာရီရှိတယ်ခေါ်တာ။ဘာရှိတယ်ခေါ်တာ?တမာရီရှိတယ်ခေါ်တာ။ဒါဆိုရှေ့တို့ပြီးပြောကြည့်မယ်။အဲ့ဒီတမာရီရှိတဲ့ပုံကိုတမာရီမြဲတဲ့ပုံကိုတမာရီဆွဲတဲ့ပုံကိုဆိုရင်ဘယ်အလုပ်ပဲလုပ်လို့မှန်မှန်ကန်ကန်လုံနိုင်တယ်။ဘလို့လုံနိုင်တယ်?အကြောင်းအရာကိစ္စတစ်ခုပေါ်လာရင်မှန်တဲ့ဘက်ကနေရဲဝန်စွာဆုံးဖြတ်ရတာဒီတမာတိရဲ့အစွမ်းဘာရဲ့အစွမ်းတမာတိရဲ့အစွမ်းအဲကြောင့်တချို့တမာတိအားနေတဲ့ပုဂ္ဂိုလ်တမာတိကျဲတဲ့ပုဂ္ဂိုလ်ဆိုရင်အကြောင်းအရာပြဿနာကိစ္စလေးပေါ်လာရင်မနေ့ပြန်မလာခဲ့ကွာငါစဉ်းစားလိုက်အောင်မယ်ညအဲ့ဒါတမာတိနဲလို့ဘာနဲလို့တကယ်တမာတိကိုအများရန်ထူထောင်နေတဲ့ပုဂ္ဂိုလ်လေးကျက်နေတဲ့ပုဂ္ဂိုလ်ငြိမ်အောင်လုပ်နေတဲ့ပုဂ္ဂိုလ်စိတ်ကလေးကိုထိမ့်သိမ့်နိုင်အောင်အမြဲတမ်းထူထောင်နေတဲ့ပုံကိုဆိုရင်အကြောင်းအရာကို3မိနစ်အတွင်းနဲ့ဆုံးဖြတ်ချက်ချရဲတယ်။အဲ့ဒါတမာတိရဲ့အစွမ်းဘာရဲ့အစွမ်းတမာတိရဲ့အစွမ်းပါဗျာ။နောက်ရိုးရှင်းရှင်းလေးပြောကြည့်မယ်။တမာတိရှိမရှိဖဏချွတ်တာကြည့်တယ်။တမာတိရှိမရှိဖဏချွတ်တာကြည့်ပါဗျာ။တမာတိမရှိတဲ့ပုံကဖဏကလေးကိုရှင်းနောက်လေးချွတ်ထားတာ။ညီအောင်မချွတ်ခဲ့ဘူး။တချို့ကလည်းတောင်တပည့်များတို့ပဲချွတ်ထားတာတပေလောက်กว่าတယ်။အဲ့ဒါဘာမှရှိတာတော့အကျိုးအလဲလေကတဲ့အောက်လေကမှတစ်ဖက်အပေါ်လေကမှတစ်ဖက်တက်ချသွားတာအဲ့ဒါဘာမှရှိတာတော့တမာရီမရှိတာပါဘူးအဲ့လိုလုတ်ဘူးလားလုတ်ဘူးခဏခဏပဲလို့ပြောလိုက်ကိုဘနက်ကိုတောင်မှညီအောင်မချွတ်နိုင်ဘူးကိုဘနက်ကိုရှေ့နောက်တက်အောင်မချွတ်နိုင်တာဘာမှရှိလို့တမာရီမရှိလို့ပါခင်ဗျာအဲ့ဆိုမှတ်ထားတော့အပေါင်းသင်းတကယ်ချင်းတွေသွားပြီးတော့ဖနက်ချွတ်တာကြည့်လိုက်အာသူတမာရီမရှိဘူးဖနက်ကိုကိုယ့်ကားချွတ်ထားတာအဲ့ဒါကျဲနေတဲ့ပုံကိုယ်တွေပဲကိုစီးတဲ့ဖဏတောင်စီစီရီလေးမချွတ်တတ်ဘူးတမာရီမရှိရင်အဲ့တိုင်းပဲတကယ်တမာရီရှိတဲ့ပုံကိုယ်ကြတော့လှေကားအတက်မှာဖဏကလေးကိုညင်ညီလေးချွတ်ထားခဲ့တယ်တမာရီရှိတော့စီကံရှိတယ်တမာရီရှိတော့စီကံရှိပါတယ်အဲ့ဒါလို့အခြေခံလုပ်ကလေးတွေကစီကံရှိရှိနဲ့တိုးသေးသိသိနေနိုင်တာတမာရီရှိလို့ကိုကဖဏကလေးကိုလှေကားအတက်မှာညာဘက်ချမ်းလေးမှာချွတ်ခဲ့တယ်နောက်တစ်ခေါက်တက်သွားပြီးပြန်ဆင်းလာတယ်နောက်တစ်ကြိမ်တက်မယ်လို့တော့ကိုချွတ်တဲ့နေရာလေးမှာသူများကဖဏချွတ်ထားတယ်အောင်မယ်ဒီကောင်ဒီကောင်မှငါချွတ်တဲ့နေရာဖဏချွတ်ထားတာဆိုတော့ဘယ်တော့မှအဲ့ဖဏကိုကံမချဘူးဒီပဲပေးလေးကိုပြောင်းချွတ်တယ်လွတ်တဲ့နေရာလေးကိုချွတ်တယ်စီကံရှိတယ်တမာရီရှိတဲ့ပုဂ္ဂိုလ်ကစီကံရှိပါတယ်တမာရီမရှိတဲ့ပုဂ္ဂိုလ်ကျတော့ကိုချွတ်နေကြနေရာသူများဖဏချွတ်တိုင်းသွားဟဲဆိုကံချပြက်တယ်ဒါငါချွတ်နေကြ तू ကလာဦးနေတာတမာရီမရှိရင်လေအဲ့ဒါလိုပဲအကြောင်းတမာရီကလည်းရေးမကြည့်ဘူးလားရေးကြည့်လားကြည့်ပါရဲ့ဗျာတမာရီကလည်းရေးကြည့်တယ်ဒါကြောင့်ခုအစဉ်ပြောတော့ပါပြီရရှိကိုမြတ်ကြီးထားခဲ့တဲ့အဆုံးအမတွေတည်းက103ခုဖြစ်တဲ့ဒါနရဲ့သီလရဲ့တမထရဲ့ဘယ်နှမျိုးလဲ3မျိုးပါဗျာအဲ့ဒီ3မျိုးကလည်းဒီတိုင်းထားရမှာလား3ခုလုံးလောက်ရမှာလား3ခုလုံးလောက်ရမှာကဲတရားဆိုတာအစဉ်ကြော်လို့ရသလားတရားဆိုတာအစင်ကြော်လို့မရဘူးသူတော်ကောင်းတို့အကြောင်းပေါ်ကလေကားကိုနှစ်ထစ်ကြော်ပြီးတော့တက်ကြည့်ဘာဖြစ်မလဲဘာပြက်မလဲအောက်ကကြည့်ရင်အစင်ပြေမလားပြုတ်ကြသွားလို့အောက်ကကြည့်ရင်အစင်မပြေဘူးဒါကြောင့်တရားဆိုတာလေကားတက်တယ်လို့ပဲအစင်ကြော်လို့မရပါဘူးရသလားမရပါဘူးဒါတော့အစင်လိုက်သွားမယ်ဒါနရဲ့သီလရဲ့တမထရဲ့အစင်လိုက်မသွားဘူးလားသွားရမလားအဲ့ဒီအစင်လဲတီးဖို့လိုတယ်အစင်တီးမှရှေ့လျှောက်လို့ရတာအစင်တီးမှရှေ့လျှောက်လို့ရကဲဒီနေ့မဟုတ်လူတကာကြီးကြီးတွေမဟုတ်လူတကာမှကြီးတွေမဟုတ်ရေစချပွဲမှာမြတ်ဗုဒ္ဓကိုတရားနဲ့ပူဇော်တာဘာနဲ့ပူဇော်တာတရားနဲ့ပူဇော်တာပါဗျာဇပွဲကြီးနဲ့ပူဇော်တာဟုတ်သလားဟုတ်ပါဘူးဗျာအငိမ့်ပွဲကြီးနဲ့ပူဇော်တာဟုတ်သလားဟုတ်ပါဘူးဗျာအငိမ့်ပွဲဇပွဲကြတာပူဇော်တာလားဖြည့်ဆည်းတာလားအဲ့ဒါလိုပဲပြောကျင်တယ်မှန်ပါဗျာအဲ့ဒါလိုပဲပြောကျင်တယ်အဲ့တော့ခုမဟုတ်ရေတချပွဲမှာတကယ်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဖျားကိုဘာနဲ့ပူဇော်ရမလဲဆိုတာခေါင်းထဲမှာဝင်လာတယ်အမျက်ဆုံးအလှနဲ့နိဗ္ဗာန်ယူမယ်တဲ့ဘာနဲ့အမျက်ဆုံးအလှနဲ့နိဗ္ဗာန်ယူမယ်အဲ့ဒါရေးကြည့်တယ်အလုတ်လုတ်တဲ့အခါမှာအသိဉာဏ်ရှိဖို့လိုတယ်အကျွေးမှန်ကန်ဖို့လိုတယ်ဆုံးဖြတ်ချက်ရဲရဲတင်းတင်းခြာရဲဖို့လိုတယ်
都无语的家伙嘛，你不知道把那不少人搞么嘞？他身骨头都不，都年龄都不得把老人搞么嘞？说，俺们送俺路过，俺们送俺路呢，那边也有么手臂咯？对呀，那不少啦，把那不少啦。阿罗把业绩嘞，对呀，业绩嘞，把业绩嘞。阿罗路过麻烦撇撇，讲业的家伙麻烦撇撇，的内路无语的家伙麻烦撇撇。俺们送路呢，那边有么手臂咯？不要我第二呢，不作业，第一天面那面死对了。这青岛旮旯的话，那边嘛，那哪里是为他人比咯？都一边了，没工来的，没家的。啊，龙总到六六的嘛，白六啊，俺们送来的，那都些没话的。啊，龙总到亚大的嘛，白亚大哈，俺们送来的，那都没有来没家的。龙总到表示亚瑞的嘛，白亚那表了，俺们送来的，那送的够没话的。深夜秋夜，那边个俺们送路，把张表的来说，没工理解没的，没工不能去。路边嘛了，那边嘛了，那边嘛那哪里？地面功夫没家的。龙总到不着钱的嘛，白不着钱啊，人家送来的。龙总到亚大里的嘛，白亚人家送来的。龙总到表妹钱的嘛，白亚那表妹的，人家送来的。等那公伢深夜出呀，那边个把叫人家的路表的来说，没工不能哭嘞。白地马龙，第二那里要没家的。那边嘛，你没工离过过，那哪里第二那里要没家的？把老家多的来说，都罗讲你的钱嘛，把十块奶奶的家多的，把老家嘞。美国皮奶奶不过细的啦，美国皮奶奶算一不过包的啦。阿拉里的钱嘛吧，阿拉里那哪里高龙寺未必咯？都南明吉里巴提多阿弥没？阿龙寺，都罗在上面呢，南明吉里巴提多阿弥嘞，跟南明吉里巴罗。第六，美工的理解是的，大来地人是为话，哦，说咯，南明尼里巴巴表嘞，他阿罗地带的也唔好铺嘞，阿罗地内算嘞，唔是铺嘞，跟南明尼里嘞地啦。嘛，第六，南明尼里巴乌烧米嘞，跟那大嘞阿龙拉家嘿，那都等呢，那家没是多阿没没嘞，那边朝代嘛不都面中，那家没啊面中，阿罗。在家门前多，比如南门一里边，谁呀？乌烧，比如那块油油油油的，那咋的？那一年多，比如地煤工来接工煤了呗。谁呀？你南门一里边乌烧，比如现在家门，那咋的？要阿龙煤家里的石头拉家啦，煤都输油输油的拉个那样，阿地来的地子也石头的。在家门上嘞，多地龙马路路的喏，跟你说煤都地子那煤山瓜说，阿龙总到路里来嘛，白路阿咪送来的。在家门里啊，俺们第一步的，都对的啦。那都够美的。啊，龙总到亚大里来嘛，白亚大哈，人家送来的送。哎，那来俺们第一步的，在家门里对啦。那都够美的。龙总到表妹家来嘛，白亚那表妹啦，人家送来嘞，哎，那来俺们第一步的，我在家门里对啦。给深夜公园、镇南公园那边个把叫灭的路靠的嘞，哎，那不到我们第一步的。给他家门你对了，哎，没理解过，他家门你弄弄嘛没对付，那门你篱笆嘞没对付，那打理嘞没对付，把老家多嘞，哎，他老公家了地皮对付，然后他家门你呀，哦，没弄多少收入呗，路边嘛大便就在边上洗的了呗，他俺们那在家里最难算洗的也么好不，他要先注意哎呀，不注意呀。哎，到在家门里啊，是啊，无上比罗，那门里另外有那大人呢，白生了。路边生了。那边呢，路边白养面。路边养面。哎，你去啊，在家嘛去了啦，路边也去了啦。路边也去了。大包包，那边多少钱啦？多少钱嘛？八片六龙，哎，没么片那一路。那边多少钱啦？多少钱嘛？啊，这多少钱啦？啊，都恐怕没得钱目标嘞。因为我的表示多啊，比如送到木了，送到了，送完奶奶了，娘子了，当当一样的啦。也是我们这边表的，不如好的嘛，那么多阿些，把那当路当，送黑那当路当，对对我了那当路当，
မပေးနိုင်မှန်သိရတဲ့နဲ့ဇွတ်ကပ်ပြီးတောင်းနေတာဒါကြောင့်ငါဘာမှမပြောမနဲ့ငြင်းငြင်းလေးနေတာတဲ့ရရှင်ကိုယ်တော်များကြည့်ရလေကြောက်စင်းတို့ကြီးတွေအသားစင်းတို့ကြီးတွေနော်စင်းတို့တော်ကြီးတွေရှေ့မှာသွားပြီးတော့သူတော်ကောင်းတို့တွေလေဘုရားရှင်မှာအမျိုးမျိုးမတောင်းဘူးလားတောင်းပါတယ်ခင်ဗျာတောင်းတဲ့စုပြည့်စေလို့ဘုရားရှင်ကိုယ်တော်များကြည့်ရဘယ်နှခါပြောတော့ဘာမှမပြောပါဘူးမပြည့်လို့ကိုတခွမှမဟာအဲ့ဒါလည်းမပြောပါဘူးဆိုတော့နင့်ကတော့ရှေ့ဘုရားတချို့တို့ရှေ့တို့တပည့်တို့လို့ဘဝတွေပြည့်စုံအောင်သပင်သေးတွေလည်းကောင်းကောင်းရအောင်ဖျားရှည်သွားပြီးတော့လေစီပွားရေးတွေအဆင်ပြေအောင်ဟိုဖို့ဒီဖို့အထုပ်တွေအနှောက်ယှက်ကင်းအောင်နော်အလုပ်လုပ်ရင်အဆင်ပြေအောင်ဖျားရှည်သွားပြီးတော့စောင့်မတော်မူပါဗျာဒါတွေကိုအဆင်ပြေအောင်လုပ်ပေးပါဖျားဆိုတော့ဖျားရှည်ကိုယ်တော်မြတ်ကြီးကပြန်ပြောသလားပြောပါဘူးဗျာတောင်းတိုင်းရသလားရပါဘူးစုရောပြည့်သလားပြည့်ပါဒါကြောင့်ဖျားရှည်ကိုယ်တော်မြတ်ကြီးငါနည်းနည်းမှပြန်မပြောဘူးတဲ့ပြေမှာမပြေတာတဲ့စုတောင်းလို့မရဘူးတောင်းလို့ရသလားမရပါဘူးတချို့ကလည်းပန်းတီငါလုံးတင်ပြီးတော့ဘုရားရှိသွားပြီးတော့ကြာကြာနာနာတင်တာတော်တော်တရာကောင်းတဲ့ပုံကိုမြတ်စွာဘုရားတဲ့တပည့်တော်မအားလို့ဒါလဲဝင်းမယူနိုင်ဘူးအခွန်လဲမလွန်နိုင်ဘူးအလွာလေးတွေလဲစိတ်မနေနိုင်ဘူးဂုဇုံးခင်းလဲမဆက်နိုင်ဘူးလက်တော့ဘွားလဲမထားနိုင်ဘူးဒီပန်းတီလုံးကြီးကိုအစင်ပြေသလိုအရှင်ဘုရားဖုံးပေးပြီးတော့တပည့်တော်တောင်းတဲ့စုတော့အကုန်ပေးရမှာနော်ဖျားသွားပြီးတော့လက်တော်ထိုးပါတယ်ပန်းသည်အလုံးကြီးဖျားရှည်သွားတင်တာတချို့ကြတော့လည်းဖျားသည်အကြီးကြီးပဲပွေအဲအဲနဲ့ပွေဖျားရှည်သွားတင်ကိုကြတော့ကြာကြနာနာဂုဂွတ်ဆိုပြီးတော့တည်တည်ချာချာကိုလှီဖြတ်ပြီးတော့စားတာဖျားရှည်သွားပြီးတော့အရှင်ဘုရားဒီဖျားသည်ကိုမမှန်မချင်းစောင့်ရှောက်ပေးပါဖျားမဲ့တော့ကိုကကိုချခွဲစားတာဖျားရှည်သွားပြီးတော့လေငါတို့ဘီးတွေလည်းတင်းတယ်အစိမ့်ကြီးတွေရေဆေးပြီးတော့တချို့ကလည်းခံတောင်းလေးနဲ့တချို့ကလည်းလင်မလေးနဲ့တေချာတင်းအုံသီးရလည်းကြိုက်တဲ့လောက်ထားဘယ်တော့မှမမှဲ့ဘူးအုံသီးရအလဲအထက်အဲ့ဒါတော့ဘုရားရှိပြီးတော့စိမ့်တောင်းနေတဲ့ငါပြောပွဲကြီးတင်းပြီးတော့မြတ်စွာဘုရားဒီငါပြောပွဲသီးလည်းထုံးစံအတိုင်းမှဲ့တဲ့အထိစောင့်ပေးပါဖေရမြတ်စွာဘုရားဘာမှမပြောဘူးစောင့်မယ်လည်းမပြောဘူးမစောင့်ဘူးလည်းမပြောဒါကြောင့်တောင်းတဲ့စုတွေမပေးတာပေါ့မပြေတာပေါ့အဲ့တော့ဒီငါပြောပြီးဘုရားရှိသွားပြီးတော့အကြာယူပဲ9ရက်တပတ်လောက်တော့မှဲ့တော့ပူလီတိုင်ပြီးတော့စားတော့မယ်စားတော့မယ်တိတိချာချပြီးတော့နီးစာအိမ်လေးတွေလည်းအမှဲ့လေးတွေဝေးရော့စားကြဘုရားကိုဆောင်းဆောက်ခိုင်းတာတပတ်ပြည့်သွားပြီးဒိုးလှည့်ရောက်လာပြီတဲ့အဲ့တော့ငါပြောပြီးလေးတွေတိတိချာချအကုန်နှွားပြီးတော့စားကြတော်တော်ဆိုးတဲ့လူတွေနော်ดาวตระก้องเด่ๆหลุแลไม่หลุดับปูตองเนี่ยสุจาတော့นิ่งกันตองน่ะเนาะสาวแท้มาฉะเยมั้ยဆိုရင်สาวကြီးတုတ်တာကုံသွားမယ်တောင်းเนี่ยสุတွေอ่ะအများကြီးပဲအဲ့ဒါလေးတွေပြင်ဖို့လိုတယ်ဘာလို့ဖို့လိုတယ်ပြင်ဖို့လိုပါတယ်ခင်ဗျာမပြင်အောင်လားပြင်ရမလားပြင်ရပါဘူးအော်မြတ်စွာဘုရားရဲ့ရှေ့မှာ12နာရီကြော်သွားပြီဆိုရင်ဘာမှမထားနဲ့ကြည်ရတာမတင့်တယ်ဘူး12နာရီကြော်သွားပြီဆိုရင်ဘာမှမထားနဲ့ဘာမှမထားနိုင်တာပြောတချို့ဆွမ်းတော်လေးကတည်းကညနေဒီထမင်းလေးတွေလည်းချောင်းလို့ဟင်းလေးတွေလည်းဘေးကတ်လို့ညနေကြမအားရလေးယူလာတဲ့အချိန်တန်နေရာလည်းထွဲလို့နော်ဘုရားရှင်မှာသွားပြီးတော့ဆွမ်းကတ်တာတဲ့ဆွမ်းလေးရထဲ့တာဖောင်ကွက်လေးနဲ့တစ်လုံးစာနှလုံးစာဟင်းလေးရတစ်ဖက်နှစ်ဖက်ဒီဘက်ကချင်းဘက်ကလေးလည်းသေးသေးလေးကိုယ့်အကူတစ်ခါမဝရင်တော့မဝဘူးအဲ့တော့မြတ်စွာဘုရားတဲ့အိမ်မှာတော့အများကြီးချက်ထားတယ်တဲ့ဒါပေမဲ့တစ်လုံးနှလုံးပဲဖုံးပေးပါခင်ဗျာတဲ့ဘုရားရှင်သွားတယ်နော်ကိုကြတော့သဝဲကုံကြီးနဲ့မေသာသူဝိုက်တာထဲ့အောင်ဒီနေ့မင်းနဲ့စားကောင်းတာထဲ့အောင်ခဏခဏထဲ့တာမဝအောင်မချင်းထဲ့စားတာကိုကြတော့နော်ဘုရားရှင်ကိုယ်တော်မြတ်ကြီးကြည့်ကြတော့ခွက်သေးလေးတွေနဲ့ဖြစ်နေတာဖြစ်နေတာလေဒီအမားတွေအများကြီးမရှိဘူးလားရှိလားရှိပါတယ်ဗျာအဲ့တော့တိုက်ပက်ကမြောက်အကြီးနဲ့ဟင်းခွက်တွေအစုံပြည့်ပြည့်စုံစုံမလုံနိုင်ရင်တောင်အဲ့ဒီတိုက်ပက်ကအများကြီးတွေမှာစွန်းနေမောက်နေအောင်ထည့်ပြီးတော့ဟင်းနေလဲဘေးမှာဝေးနေအောင်ထည့်ပြီးတော့ဘေးကတောက်တော်ကြီးလေးနဲ့လက်တော့ဘွားလေးနဲ့ဘုရားရှင်မှာသွားကပ်ရင်မရဘူးလားရပါတယ်ခင်ဗျာကဲ7လောက်ကြတော့7နာရီကွာလောက်ကြတော့တည်တည်ချာချာဥချပြီးတော့အဲ့ဒီစွန်းတော်တင်လေးချပြီးတော့တယောက်စာကောင်းကောင်းစားလို့ရတယ်ဒါတို့ရှိရလူကြီးတွေက6တရစွန်းတော်တင်မစားနဲ့နော်ညံတုံးနေတယ်အလကားပြောတာဘုရားစွန့်ကပ်ပြီးသားကိုစားရင်ညံထက်တယ်ဘာထက်လဲလောကမှာဘသူညံကောင်းဆုံးတော့ဘုရားညံကောင်းဆုံးသဗ္ဗညုတညံတော်လို့ပြောတာမြတ်စွာဘုရားစီကနေကောင်းတဲ့တတ်တွေကူးယူတာလူတိုင်းလူကျင်တာပေါ့အဲ့တော့ဘုရားဆုံးတော်တင်တဲ့ဆွင်လေးတွေကိုတေချာချစားအဲ့လိုဆိုဦးဇင်းတို့ဘယ်နဲ့လုံးမလဲမနေ့ကင်း6နာရီဆုံးကံထွက်တယ်9နာရီခွဲဆိုပြန်ရောက်ပြီး
တပိတ်ဖွင့်ဟင်ခွက်တွေခုံဖွင့်ဘုရားရှင်မှာတည်တည်ချာချာဆွန့်ကပ်ဆယ်နာရီခေါ်တော့အဲ့ဒီတပိတ်ကိုကိုယ်တိုင်ရင်ခွင်မှာပိုက်ပြီးတော့ဖုံးပေးတာနှစ်ပေါင်းလည်းမနေဘူးကဲညံတုံးတာလားညံထက်တာလားအဲ့ဒါသဘောပေါက်ဖို့လိုတယ်မိတ္တူကူးယူရတယ်မြတ်စွာဘုရားထာကောင်းတဲ့ဟာတွေကိုမိတ္တူကူးယူရတယ်အခုကြဘယ်လိုဖြစ်နေလဲဆိုတော့ဆွန့်တော်တင်တာကိုမစားရဲသလိုလိုညံတုံးပါလို့ပြောထားလို့မစားရဲကြဘူးအကောင်းတဲ့မိတ္တူကူးယူရမှာပေါ့အော်ဘုရားရှင်မှာမတင့်တယ်တဲ့ဟာတွေအစင်မပြေတဲ့ဟာတွေမျက်စိထဲမှာအချိုးမကျတဲ့ဟာတွေဆိုရင်ဆယ့်နှစ်နာရီကြော်သွားရင်အကုန်ရှင်းထုတ်ပစ်လိုက်တချို့ကပြောတယ်တွေ့လာတဲ့တို့ရင်အဲ့လိုလိုကိုတစ်သီးတွေရောဝေးနေအောင်လှူတာတဲ့ဝေးနေအောင်နဲ့လှူတာတခုမှလည်းဖုံးပေးလို့မရလေမောသီးကငါလုံးပန်းသီးကငါလုံးနတ်နတ်သီးကအလုံးလိုက်ဖယက်သီးကအလုံးလိုက်တခွားမွေးကအလုံးလိုက်ငှပြောသီးကအခီလိုက်အုံသီးကအလုံးလိုက်အကုန်လုံးဝေးလို့တင်ထားတာပြီးတော့မှဲ့သွားပြီးအစင်ပြေသွားပြီးစလို့ရပြီဆိုတခုတည်းအကုန်လုံးချစားတာလွဲနေတာတွေဒါကြောင့်မိသားစုရဲ့ဖခင်ကြောင်းဆောင်မှာမတင့်တယ်တာတွေအဲ့လိုအစင်မပြေတာတွေလုံနေတာတွေဒီကိုကတော့တရားနဲ့လုတ်တယ်လို့ထင်ပေမဲ့အစင်ပြေလားပြေပါဘူးဒီတိုင်းထားရမလားပြင်ရမလားပြင်ရပါဘူးကြုံလို့ပြောတာနေရာတိုင်းလည်းပြောပါတယ်အခုချိန်ဒီအဲ့ဓာတွေဦးစင်းတို့မြင်နေတော့ရင်ထဲတဲ့မိသားစုတွေအိမ်မှာသွားလို့ဖခင်အကြောင်းတော်မှာတွေ့ပြီဆိုရင်ချက်ချင်းပြောလိုက်တာမကြိုက်မသိကြိုက်မသိရလဲကြည်ရသေးတာအမှန်ပြောရင်လူတိုင်းမကြိုက်ဘူးအမှန်ပြောရင်လူတိုင်းမကြိုက်ပါဘူးခင်ဗျာအဲ့ဒါလေးမပြင်အောင်လားပြင်ရမလားပြင်ရမှာပါအတင်းတင်းတည်းရှိပါစေနော်ဦးဇင်းတို့ခုကျောင်းဆောင်သေးသေးလေးနဲ့နေတာပဲ12နာရီကြောက်သားရင်ဖခင်ရဲ့ရှိမှာဘာမှမထားဘူးလုံးလုံးကိုမတင့်တယ်လို့မြင်ခွင့်ရလဲအစင်းကိုမပြေဘူးအဲ့ဒါလေးပြင်ရမှာหลู่တော့မหลู่တတ်ဘူးယူတော့ယူခြင်းနဲ့ဟိုဟာလဲရခြင်းဒါလဲရခြင်းနဲ့หลู่တာကြောင့်မหลู่တတ်ဘူးဒါကြောင့်ရှေ့ရဦးစင်ဒါနာအကြောင်းကိုအလကားဖွင့်ခဲ့တာမဟုတ်ဘူးဒါရီပြောခြင်းလို့ဖွင့်ခဲ့တာเนาะအဲ့တော့ဒါနာအကြောင်းပြောခဲ့တာအရှိကြီးပြောခဲ့တာဦးစင်တို့ကြည့်7မိနစ်လောက်ပြောခဲ့တာหลู่တတ်ဖို့လဲလိုသေးတယ်ဘာလို့ဖို့လဲလိုသေးတယ်အဲ့ဒါရေးကြည့်တာပေါ့เนาะဒါကြောင့်ဘယ်ကနေထွက်သွားတာတော့အကြောင်းအရာဘယ်ကထွက်သွားအောင်နတ်တွေလူပြေဆင်းလာတာပဲဆင်းလာတာတော့မပြေမကျင်းထားရင်တော့အဲ့ဒါ7နာရီထိုးတော်မှာနော်နတ်တွေပဲဆင်းလာအောင်လူပြေဆင်းလာသူတို့ကြည်ပဲလားဟုတ်ပါဘူးဗျာတရားမင်းကြီးမပါဘူးလားမပါဘူးဗျာအဖြေဘယ်နဲ့ချက်မသိလို့၄ချက်ပါအဖြေ၄ချက်မသိလို့လူပြေမှာဆင်းလာတာဒါကြောင့်ဒီအမေရဲ့အဖြေကလူပြေမှာရှိတဲ့ဘုရားရှင်တို့ပဲသိတာဒါကြောင့်ရမ်းပြီးတော့နတ်ပြေစုမတောင်းပါနဲ့ဗြဟ္မပြေဗြဟ္မပြေစုမတောင်းပါနဲ့ဘာဖြစ်လို့လဲဆိုကိုသိကျင်တဲ့တရားသည်နတ်ပြေမှာရှိတာလားလူပြေမှာရှိတာလားကိုကျင့်ကျင်တဲ့တရားသည်နတ်ပြေမှာရှိတာလားလူပြေမှာရှိတာလားလူပြေထက်ပြည့်စုံတဲ့နေရာရှိသေးလားလူပြေဟာအမျက်ဆုံးပဲလူပြေဟာအမြင့်ဆုံးပဲဒီလူပြေကနေပြီးတော့သွားကျင်တဲ့နေရာအကုန်သွားလို့ရတယ်မရဘူးလားရလားအစင်တန်းနေကြတဲ့အပယ်လေးပါလဲဆင်းလို့ရတယ်ဒီတဲ့အစင်မြင့်တဲ့နတ်ပြေ6ထက်လဲတက်လို့ရတယ်အဲ့ဒီတဲ့အစင်မြင့်တဲ့ဗြဟ္မပြေ20လဲတက်လို့ရတယ်ဒုက္ခတွေချုပ်ဆုံးတဲ့30ပုံပြင်မဲ့လဲထွက်လို့ရတယ်အဲ့တော့ဘယ်နေရာကောင်းတယ်လူပြေရာကောင်းတယ်ဘယ်နေရာကောင်းလဲကဲလူပြေဆိုတော့ခုလက်တွေ့ကြကြသစ္စာတရားနာခွင့်မရဘူးလားရပါတယ်ခင်ဗျာသိကောင်းလားကဲဒီတော့သကြာမင်းကြီးနဲ့နတ်မင်းကြီး၄ပါးနတ်သားတွေဘုရားရှိမောက်ရောက်မြတ်စွာဘုရားတပည့်တော်တို့နတ်ပြည်မှာမိကုံလေးတွေမင်းနေကြတာနှစ်ပေါင်း18နှစ်ကြာသွားပြီဒီအကြောင်းအရာလေးတွေကိုဖြေပေးစေခြင်းပါတယ်တရားမင်းကြီးကရှေ့ရနေပြီးတော့ဥတီပြီးတော့ရှောက်တာကဲဒီလိုဆိုမင်းတို့သိခြင်းနဲ့မိကုံလေးတွေပြောပါဦးအဲ့မှာတရားမင်းကြီးကဥတီပြီးတော့ရှောက်တယ်မြတ်စွာဘုရားတဲ့အလှူတွေကအလှူထဲမှာဘယ်အလှူဟာအမျက်ဆုံးလဲအရာတရကအရာတာထဲမှာဘယ်အရာတာဟာအမျက်ဆုံးလဲပျော်မွေ့လေစရာအာလုံးထဲမှာဘယ်ဟာနဲ့ပျော်မွေ့တာအမျက်ဆုံးလဲဆင်းရဲချုပ်ရာတဏှာကုံရာနိဗ္ဗာန်ကိုဘာကြောင့်အမျက်ဆုံးလို့ခေါ်သလဲမိကုံးဘယ်နှချက်အဲ့ကြပါဗျာအဲ့တော့ဘုရားရှင်ကိုရမကြီးကနံပါတ်1ကိုဖြေပါတယ်သဗ္ဗဒါနာဓမ္မဒါနာဇိနာတိတဲ့အလူရကအလူထဲမှာတရားအလူဟာအမျက်ဆုံးဘာလို့အမျက်ဆုံးကဲဒီနေ့မဟုတ်ကုသိုလ်ရှင်အလှူတာကဥကြောင့်မင်းသိအလှူတာကမကြီးဒေါ်ချိုချိုထုံမတရားဝဲကုသိုလ်ရှင်အတူတူပဲပေါ့နော်ဥကြောင့်မင်းသိရောဒေါ်ချိုချိုတို့ရော
Uzzolin, to Wangi, Ukanwen, to Sanyeno, Midazuri, a con lo, Pa Lu Birado. Kurubiashan Gurumaja, number di Chila Billy. Tabadana, Tamadana, Zinati. Tabadana, Lonzon, the Lu Dodem. Tamadana, Tia Lu di Dalian, Zinati. Chima Puenchu, Nimia Papi, Ede. Aludega, Aludema, Pedlua, Miaso. Però number ne megungu shivare tamarato tabarato tamaratan zina dire yada rega yada alon dema tea ayada zi amyasong be yada kudragono nirang tamene masaula sabi in shivila sarung libe ayada kana kemo jai kemo sa kemo ayada kana li bidwara No, Bandi sa Bandi yada cana bidwara. Be sasa vesada eri yasa shabuani pjaldwara. Tiae yada jaro pjaldware lum shivu. Pjaldware lu shidala. Dragonu titare tia a ti yada lady. Candarema ti doavisoin. Piao tungan shidala. Adam Biasin guru media tabarado tamaradan zina deed. Tabarado yada alonzon do duen Tamaradan tea ayada di dalin zina di Chima puencho mimia babi ide Yada di tema pe ayada ha miaso Tea ayada ha miaso Canabadon biore Tabaratin tamarati zina di Nabado biashin gurmaji chivare Alonzon don willo dea alon dema Tiane Muliora Miaso, Bane Muliora or Baline Nijene Bane Biogene Veluso, the Jam Bane Biomle De Milagi, the Jam Bane Biomle, the Bingonine Biomelo, the Jangonine Biomelo, Yigire, who be actually going to be on a village. ပြောင်းဝေးစရာအားလုံးထဲမှာဘယ်ရာနဲ့ပြောတာအကောင်းဆုံးအဲ့ဒါယူကြည့်တယ်အခုတကြံဆိုရင်ဘယ်တရားနဲ့ပြောမှာလဲမတရားရီနဲ့ပြောနေတာဘာရီနဲ့ပြောနေတာတရားရီနဲ့ပြောနေတာစပင်လေးရေးဆိုကြနော်အနီလေးရတချံအစိမ့်လေးရတချံနော်ဟိုဘောင်းမီစုပ်အင်ကြီးစုပ်အကောင်းမဝင်နဲ့အစုပ်ဝင်ဘောင်းမီဒူပြဲပေါင်ပြဲအင်ကြီးပခုံးပြဲနောက်ကွဲ အကုန်နာဝက်သူတို့မကောင်းတာနဲ့ပြောတော့မှာလေအခုကြည့်မင်းကလေးတွေယောက်ျားလေးတွေအကုန်လုံးဒါဦးစင်းကကိုเจ้าလာလို့သိတာเนาะမင်းကလေးတွေယောက်เจ้าလာဖះရှက်ကိုဦးစင်းတို့ကတော့ပြီးထိုင်လိုက်တယ်ဘောင်းမီရှိအနက်ကလေးဝက်လာပေါင်ဝအပြဲတွေနဲ့ဆိုတော့အသားဖြူတော့ဖွေးနေတာမြင်းနေရเนาะမကြည့်ကျင်လဲကြည့်နေရတာမမြင်ကျင်လဲမြင်းနေရအရှက်မရှိတဲ့လူတွေလာတာဆိုတော့လေဘုန်းကြီးကြောင်းမှန်းလဲမသိဘူးဘောင်းမ
le be a sub diam le satin le satin a thickenia subida bevidare. Turu biora a thickenia subida bevidare. Aran yu matialin in a domen all. Not homalazo, not homemade. Teach a malu. A day doa queer abounded than a genio. Enilia matolo subdiadora. Do wet are lonely lisakale bombilia matolo so nera. A so many men a willarao. Nadoa ninolo a sofia wette. A new mohu. Narua Ninolo, a soapia with that gongman, you gong your mohu. Doa, tantan, kanka, long long jong yong weta. Ninolo, a soapia with that bogori, mohulo. A day don't want to mea biogero. Could be so bama. A day don't a gong away out. Jama gong ye. A jama senje ye. A jama man ye. Badu madu. Go be rega. Arada bobota. A day don't want to meow, and no longer a soapy with a motila, lono jono, a gong with that. Hang out our so mamma divu, petting at you up, Jenny, mamma divu. Arajan Wimida was a two meow, a soapy, worker, a mobulo, beauty, dwe, deep piso bamboama, sign boadama, a gong shamwell, who bong abieli be them up. Do don't beeli be them up, a soapy way way. The Boba Villa. A soapy, way a dealer. Two meow, biogelo, a juice ya. To me, I'll be okay. Look, sign boy, I did not go away at a lot. So we are a lot. A good door on Yanni, a subject, the weather.
No, peroma akong malang. Ara to bapa bapa lor eh, tadi lor jua mana ni, dah belau dah nak mana, nak tangguh biar eh, tu nak tangguh ale sobiye. Akong mam hold. Ara ada ika jigo besok bama biasa. Terus dia si biar bama, mulai dia alu ni mah be ayah ni biar akong zoom. Pane biar mule. Tiada dah lah. Kujang kudi, apa sih ara gua guji. Panen jom mesurali, kujang gudi we. Ero dia ni mama biom we na musuhin cuba gua piala luja, macam sih bu. Ero nampali cewaare, tenaga yang senyap ni bangku, bangjau mian dulu biad le soyan. Turukau ni dicam mapa, doga cunyain tuare niya di senyap si deh lah. Tadah doga cunyain tuare niya ha senyap masih jauh. Tanah kaya, tapat tukan zina dia. Alam zonda senya konya te, tanah konya senya konya kanda cuya ha. Alam zonda chanda te, pobiro miade. Luba belau ber di dong di dong belau ber dende dende belau ber chanda chanda. Era di kami miebu le. Neiban ha senya masihu, jona masihu, cipya masihu, tute miene miade niaro. Masihlah bule, pelajaran kau macam dia, amili je kau, apsi lijan eh, apsi lagi bula, apsi lagi lah. Iri soin dulu kau nampak soin udah duit le, alur eka alur ema, belua mian soin le lo meyin, tiane lura mian soin, yada eka yada ema, be yada ha mian soin le soin, tiaye yada ha mian soin, piomui lizya alun de ma, be yane piomui la kau soin le. Tiada piomuira akangzo, obi tenar senya cuya neyadi, jauhnya masih di dua, loka chanda alon te, mami bula miala. Kedua soin di melijaya cikgu di jenlo, terjami ni ya, nami ni leba ya, nadi alon ya, bermasen lara le. Bermasen lara. Mami asong tiada buzoin bermasi le, lubi masi le, mami asong tiada ya da bermasi le. Lubi masih le, mian song dia ni mulai le dia bermasih le. Tetapi yang cuya ajaeng kau niya lalu gugu bermasih le, lubi masih le. Kedilu soyan tu orang orang tu dah tui, bahwa kanda ji jadong le ma ti dah cha malah atong cha malah. Ero kakaliri jodoh me, si kaliri sejauh me bo. Nanti mah benda kah sone sura abir ma nene jodoh me, abir ma sura. Kujangku tenet dia, biar masura. Nada mew biaji me, biar masura. Kukuku pinet dia, biar masura. Kujangku tenye, kukuku pin me. Kujangku tenye, kujangku ten tu nama ten tu beri amya. Orlosu tu mian jang di teni lah, boh. Ni hukang mah jang di lah, kami hukang jang di lah. Arah tu mian jang di. Lokar emali, mewu ni biri joro adin, mewu nari joro adin. Aku senang jadi kau ne, poni ri horo, tiar, poni ri horo. Abi lu cing, dilu nilu joro. Lokar emajaro, abi melu bu, mewu biri tiaw le tiaw ne soin bari joro me, adin joro me, bari joro me. Sekarang joro, kong song dia lu dala, lu sum nyam nyam joro jah. Pong biora jara bha saunga ron. Bima thaya ula thaya la. Nga bama le ma jiao, lai li dong lai, zaga li biora lai ne, nga rong thay rara dou yane gong ni de. Ero biyo ji me, zaga takon, agu do pisi me, zaga takon biyo yin, nga ya soin, biyo me lu si oma la. Ay ikon miyan tamma yin, biyo me lu si ma la. Agu jau pong lo bima saunga, ngwe ma thaya ro, biyo jian a biyo. Yidao bhiro bhiyo, moen sa bhiro bhiyo. Loka da bhawaale, nao ka dote sakalo neya ma chodha wu jantan neyre. Khaata te zakaare ji bhiyo neyre. Ara bhajaon le soyen, nalong tuen maalo, ba maalo. Dire shiyaan bhiyoyen, ko chanko maten de lo. Bare, ko chanko maten de lo. Keri yoso ko chanko tenji lai me, khanda bane ba. Ajin chodha yodhe ya ne. Ari yodha miyeda la. Shibiro Badesa Aten Jora Yaujja Maimah Sura Shidala Yaujja Maimah Lo Tene Lo Aten Jora
Aro shin shin li biyo me a tin jang biyo ra. Ba jang biyo ra? Yon nan lo di yin a tin ni shi yon ma la. Yodo shin shin li biyo yon nan lo di yin a tin le ma biyo ra wu, a pin le ma biyo ra wu. Yon nan lo di yin a tin le ma biyo ra wu, a pin le ma biyo ra wu. Kari lo so ba di bo lo re. Yon nan di bo lo re. Ba di bo lo re. Da wu se bai da miya lo te bai ra. A jang si ka ji biyo ra me lo biyo ra bo. No, adika jara liru biyo bai ra ba. Ku thai ni ra de cha la yon nan la. Tura kong no thai ni ra de na yi jo doa bi. Yadu uru ji mi ne te chi ni kong ne. Aro di yon nan jang bu kong kong ten ta re po gu su yin. A mo ni si yon la. A chi di yo si yon la. Kura yon nan biyo lu a chi mong yon ni ra. Yon nan biyo lu. A tin biyo de na si le biyo ni ra di yon nan biyo ni lu be. A pin ပြောစရာနဲ့ကြုံရင်ပြောနေတာဒီယုံနံပြောင်းနေလို့ပဲအဲ့တော့လူဘဝမှာမြတ်စွာဘုရားရဲ့သာသနာအဆုံးအမရှိပြီးတော့ကိုယ်အကြောင်းကိုမှတင်ခွင့်မရသေးရင်ကိုယ်အကြောင်းကိုမှတိခွင့်မရသေးရင်အဲ့ဒီပုဂ္ဂိုလ်ကကိုယ့်ကိုယ်ကိုမပြင်သေးဘူးတဲ့ကဲဒီလိုဆိုကိုယ့်ကိုယ်ကိုပြင်ဖို့ဆိုရင်ကိုယ်အကြောင်းကိုသင်မယ်ဘုသူ့အကြောင်းသင်မယ်ဘုသူ့အကြောင်းကိုသင်ပါဗျာဟုတ်ထိုင်တာတဏှာကြော
Now the new jam, Lubio, Dubio Matine, Kunya Neti. Lubio Dubio, Matine, Kunya Neti. Utaino de Mamma Bula. Uro Mabien Mula. But do go to Chiso. Oh Lula. But do go to Chiso. Because of Govina, Luchides or Abalari Bob. Nyap Shira Bob. The other boss or a dejo and bolarabe, and the other boy yawning or lane like nya like pea like gold like jill like lead like ball like the ballet like the answer line. People may be old. The other boy and may like a cajadru a sip money to a lara, and the other boy is yawning or and they gone la gone a little juice. I know. And the other boy and a jolly. Your doabi. And the other boy and a jarro. The other one is a two day twelara, a city twelara. So lock up my journey area, a two day book. The game of Jenna Ubo, the game of Yano Ubo. Now then the game she Ubo. Ara a city la, a two day la. Or you so that I go on two day way. That I go on two day way. A gono, Shayo Machiro. A gono, Yachini Rabe. They get Tumasin and night like the Kajaro. Lock up my Badugo do chisel. Getting married, Mabula. She married Majimula. He died her a la Bienala. But the go to Chilo Tapo Yami belong with me, these are Galumbe Yomave. You know, they are well on Chira, Najare, no? A yawn, them Yuma Bionnes, who are lying, Lani Oma. Ara Ponishi, home, ho, Sierra Lee. Through a lone, lone Oma, no? Loga the Bawasura got they, Josea gone. Loka wa mata le kwe lu kore. Loka sura? Le kwe sura ma mye vure. Le kwe sura? Shibiro. Dhru vyo le ho ni rave. Loka sura bare. Le kwe. Loka sura? Le kwe ka mye de la. Shibiro. Yoso sat ling ma sura to bobo. Tata ya to bo li de di zi jin lu tinha biya ra ba. Loga soro, amyada bone joni ra li, ajamo lunyari shire, lulene shire, a chinchin mi dazu de don lane ra shire li. A me besa vlao shiro, kone re. Tiaone de yadon lena no. Tayo zin, te shiva re pogori soro, lane de ra ve. Gerdo de ashiro de ovame, jona lo mati yin, a nyami name. Jona lo mati yin, palo a nyami niraro. Jona matilo, palo a nyami niro. Yona John Divila. Can I go to Kulong Benia or Sindiro? Could more be Diana or now Jory Matapula? Now Jory dead. Matana Gua Bindala. Go go Bindla. So go when I do video Bindala. May Bema Madonna Lumadione. Sweat Halu Mayahu. Sweat Halu Yadala. Same Chalo Yamala. Pong sese ya lu de la.
Kau kau sedar bahaya le. Terus lama le. Tapi oh nezon tunggal orang pun sama aje. Kukikat luar le. Atang jaya no makau dah so pun layar ne. Eh, tiap mana tiap belau wewe. Cilu meja ula. Jangan orang atang bejara. Bagu usia ni orang mana awam ni ne. Eh, atau rosi doai dah so pelai. Kau am jangan hari ni lain lagi dah. Balik ni lain lagi dah. Iluah lain ni biro. Ah, jual sama aduk di siwa isyarat meluahu. Lokas lekwe mian tiga jauh saya kau na. Air hari di lo di dah ni dah. Air hari di lo di dah ni dah. Tapi jauh berong so. Mian lekwa abang tu ni nak kena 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 tuan ni dah. Tapi kau lubang lo kena ali tuan meluah so ni mah. Mac tuan ni so. Iba kuah. Tidak tahu na, asal yang tidak tahu na, ber asal ni macam tu, tu dah lah. Jauhnya memandui mumi ni mah, jauhnya memandui. Tak kau macam tau pernah mumi ni lah. Toro jauh saya kau na, walau dia orang memberi rasa, kau tung le, cakap yang lau le, balut dong le, ni ngaruh kau dua di dua ni, macam mana kuat tu, macam dua orang bau dia kuat le. Aswada dijang, bada dijang. Aiyah aswada niya dala. Mamiyanu pshalu ya dala. Di dalam thalai jaro. Mamiyanu pshalu miyauli. Di mana jori mshiula. Kajina pshalai mabya hula. Aram mamiyanu pshalu ya. Mamiyanu jo benam shamo. Aram jang mula mudu be doa doa si macha le macha ne lain ni jara no. Jona dole mudi jau. Jauh nama dia adalah we, untuk muri le lani ome, siapa cah muri le lani ome, siapa dia muri le lani ome. Jauh nama lo ti doa bisoin, tu jauh ne, tu ko jauh ne, ko be jauh mier dale, be jauh mier dale, jauh jauh mana ni mier dala, si viro, badesa, agong lo badesa lo. Kau ni mian ala, doga desa mian ala. Kau ke mu mian ala, doga desa mian ala. Orang mana yang hod doga desa itu harol. Kuma nama itu ira. Hoke doga desa mai itu harol me. Kuma guna me di ira. Aku orang bah desa ni lo. Cianda ala, senya ala. Di lo jauh ira. Uzun orang ni area jauh awi. Apa siapa mahu doh? Tiada nabi ma. Eh, ni biang lo doh ma. Aku cakap macam cara dia orang, biar dulu biar saya jangan malu, no? Tapi jauh saya kau ni logat bawa sura. Hari jauh la ni mama main deh yang, jauh nama mama main deh yang, ku jang ku mama main deh yang, tu orang kau ni usah nuri tuh. Tanda raja jira kat cuanai bamba. Kita tanda raja jira macam cuaca mula cuaca la. Siapa yang ada tanda raja jira di bawah di wali garam cuanai mula. Tanda raja sura kat cie luang doa bi, no? Dah ga. Apairu gangcha gere niya, ni nu bana mute ente ngaro dini alibe, pelau suci le. Show na lu mesti, adu lu suci ni mabe, ajaun badi bolur le. Show na ti bolur le, ku thayar ajaro asem di la, kuasa asem di la. Ta show na ya tharali, aku bayar online, dia bayar online ni, toro asem di uno, kaya ajaro no. Arah jauh na ni le, oh di pembang lai dah di mana lagli di telung ni arah wah pembang na, ma pembang mula pembang la, di mana lagli di jen ni, ama jen ni jauh ya mula, ngapai dala, kat dale kau kan ane kau yang jen apa, apa dah malam itu di laga, dah belum apa dia, ngah lalu lalu ni arah di cerau kat jen dia ni, dah tu di tempat selalu bima muda ura, lalu kau kan ane kau down teh dala. Ajang beli aku je, macam ni ada. Ngah ngah dong semua dia ada. Kolo kolo ke? Ni nuji dah, kau nuji dah, mau ngah dia ada. Ngah dia ni nuji ane dia. Hello, kau kan aku jauh mama dia. Kau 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 leh tiada nasar eh beli le. Jodoh gula. Miao ji, jodoh ji gula. Lah jauh nalu mesti lo ji lah. Balu mesti lo. Luda dia awal ni awal ni ya. Letter eh mahu esir lah. Kau ni mana le lu? Jauh lah visu ini. Bed ride ama makai mana? Alatnya masih dia ni nak uliya bed kat tuang, tangkat tuang. Tengah na, arah berdua sih dah amil.
กูเนี่ยไม่เตะเลยกูน่าอะไรไอ้ดอดาเนี่ยพี่เราเนี่ยเนี่ยองเลวดองช่วยไล่กันไอ้เราส่องตัวละไอ้ดีดูมาท่ามาเช่นส่องนี่เราดูแล้วท่าตัวตัวเราเตะเลยไม่เอากูดูก่อนเลยกูตัวเราอาเซมันเปลี่ยนนี่เราเว้ยก็มาท่ามาเช่นส่องดีคนรู้ว่าท่าตัวไอ้กูเตะไม่เอาเขาเอาไปได้ยังไง เราตุ้มยาดูก็ยาวแต่ละกูดูก็ยาวแต่ละนอกจากสองจีนได้ละอาจารย์เดชโชจีบอกดีดูเลยถ้าไม่บาดเจ็บดองก็บาดเจ็บดองมาแล้วไม่ดีอยู่เลยถ้าเรากูเนี่ยไม่ได้เรื่องเราสองจีมาทำเช่นสองเนี่ยไม่เอาเลยเลือดไปเลือดจีบาละกูไปน่าเรื่องสองจีจีเลยอ้าวเนี่ยวันนี้สองเลยดาวว่าอายุอะไรโดนตัดเทียอะไรจอดีอะไรสวยตัวอะไรตัวเราเจ้าเสียกองนะไอ้ในเสียงว่าตัวเราเบี้ยเนี่ย เนี่ยลงเรียนเลยเลยสองตัวเราหมดผู้ไปลูกก็มีมีจีตาจีบด้วยอายุอะไรตัวตาดีเทียอะไรไม่ยอมจีดีเนี่ยเจ้าเรียบไปสองตัวเนี่ยน้องว่าต้องกับพี่เราจีตัวเราดูข้าวยาวนะเราโก้โก้โก้หูจีเทนี่เลยสี่แดงจ่าเดือดเทนี่เบ้หูมาเลยยาวน่ารู้มาดีรอบเจียมเนี่ยนะยาวน่ารู้มาดีรอบเก็บเจียมเนี่ยเสียเอาสีดละเช็คเงินเสียเอาสีดละไม่ยอมเอาหูนี่เราเว้ยเนาะ อ่ะเจียมเนี่ยเสียเลยเช็คเงินเสียเลยเดี๋ยวสูยูนันรู้ตีอ่ะไหมไม่รู้ตีอ่ะไหมยูนันรู้ตีมันเนี่ยเสียนายทุเรามาก็จะยูนันยี่เสียนายที่ทันใครเนี่ยเช่นเดียวไหมอ่ะเรายูนันมาตีจิมุลาตีจิมละยูนันตีมันยิ่งยามุลายิ่งจังละเตียนาบินยีนันตุจังไหมบาดีบุเช่าลูกมันเนี่ยยี่เดียบย้อนนี่ละ เอ็งยังเห็นตัวก็ยุ่งนานยี่ดอกมันรู้จิ้มนี่เป็นยังไงเอ็งยีนันตัวมันรู้เนี่ยเนาะเราดีขนาดยานี่ตัวเราก็น่าอุตส่าห์เป็นนี่ยามาเสียมาบีบาบูเราขนาดยามเยอะแต่ละเชื่อปีรอบาดเดสซ่าชิวเรียนยังอ่ะเมกาเดสซ่าตีรากาเดสซ่าเป็นเชื้อสายอ๋อลีเจสายเดสซ่าเป็นเชื้อสาย เสียดายเด็กมาอีรูดมันลูกบ้านเนี่ยเดี๋ยวสาวเนี่ยเชื่อใจตัวงาเชื่อใจเดี๋ยวเดี๋ยวสาวเนี่ยว่าเขาแก่ตัวดูสิเดินจากตัวบ้าพี่ละอารมณ์ชิลุยามละโอ้เดี๋ยวสาวเดี๋ยวเด็กแก่ข้าวอะไรลูรังเลยไม่ใช่บาบูแต่จะว่าสนุกมันเนี่ยอาเทียบีรอบเดียวเนี่ยละกูตัวกองนี้เนี่ยนาฬิกาจีระเดียวดีดูเล็บเดียวละอย่าช่วยลีตัวเองเถอะดูว่าเว้นละละกูเนี่ยนาฬิกาเลยบาดเว้นเถอะ เดี๋ยวสาวเดียวเบียวนี่ละบาดเดียวเบียวนี่ละเกิดอะไรขึ้นดีข้างในอยู่ดีได้ระกับยึดทางมาดูดูสิว่าอะไรมาต้องมีอะไรช้าในมาดูดูจะเรื่องเชิงอะไรเกิดไปหรอเตรียมมาแทงอะไรแทงมาละเกิดเดียวทางมาสูญยังต้องเตรียมไว้ทางเปรเปรแล้วบอกอย่าไปเลยเตรียมไปหรอน่าดีว่าวันนี้ทัวร์เลยไม่ใช่ว่าเราเชื่อละเอ้ยแล้วน่าดีว่าวันนี้ทัวร์เลยเชื่อในวิสูญยังสิไม่จีอู่ละ เดี๋ยวเช้ามาเนาะสิจีนธรรมารีดีเลยสิจีนธรรมารีดีเย็นยุ่งหนามเย็นเลยธรรมารีดีเย็นยุ่งหนามเย็นเย็นเชื่อใจด้วยไหมยุ่งหนามเย็นเย็นเชื่อใจด้วยเย็นเดี๋ยวสั่งใส่ไหมเชื่อใจด้วยเย็นแต่อาจารย์เลยเบียวตัวละยินซงวันนี้ทัวร์เลยเรียกชื่อไหมบ้าชื่อไหมวันนี้ทัวร์เลยเสร็จไม่ได้เราชื่ออะไรใส่ไม่จีอู่ละใส่จีนบาดีไหม ตมารีดีไหมบาดีไหมตมารีดีเนี่ยจะช้ามีมาละยุ่งหนามีมาละยุ่งหนามีเราจะไม่มาบุกตัวว่างาดูตัวสูเรศเสวยยูองมาละอะไรยุ่งหนามาจะช้าสิละเชื่อใจสิละเชื่อใจเลยจะช้าละดูกาเดสละเชื่อใจเลยจะช้าละดูกาเดสละน้องส่งดูกาเดสมีตัวลูเดสละเลยจะใส่บีโซยอริยาไม่ใช่บุลาเชื่อละอริยาเชื่อตัววิโซยลูจีเนี่ยในบ้านปั้นได้ไม่อยากอุลายาละ อะไรที่ตัวจำเนี่ยแต่ชาเนี่ยละในบ้านเนี่ยละแต่เจ้าที่นี่กูดูเช่นนี้มีดาวสุรีมีสวาบยาโก้เตียนเนี่ยปูโซระบ้านเนี่ยปูโซระจูเรกูดูว่าเราโมอุยเดชชาบอตัวเองเนี่ยมีนซงมีนซงยูนันชดเนี่ยในบ้านกูยาวเสนาเนี่ยเตียนเนี่ยปูโซระบ้านเนี่ยปูโซระดีเดมีดาวสีเดียละดีเดมีนาสีเดียละ เราล็อกมาจะใช้ยี่จีตรงละเดียร์ยี่จีตรงละเดี๋ยวสุดยอดจีมันบดูชิชิมันชิชิเดียร์ชิมปีเลยบดูชิชิมันชิชิเดียร์ชิมปีเลยบดูติดติมันติดติเดียร์ติมปีเลย
Badu di di mati di. Badu ngana ne ne mene ne ngatiyane ne da in pira vesu. Dilo nolong du bi ne zene miya amyera. Semene semene na vipadana diyali shudwa me so yin. Adi po guha lupse ya jo nabi. Ba nabi? Tachane ne lo la, tayane ne lo la. Tayane ne yin ma ejamu la ejan la. Pula muri la umla. Yadanari la umla. Tayasura de chala ejala. Eitane ne yin bawa mnyinjamula. Gerilozo de chaji mala, kanda ji mala. Udravanos no kanda itana yjojo tain laro de koloma. Jiji moma citizens in a kind of the body, kennedy of the body, tony of the body, yonny of the body, sunny of the body, only of the body, a kolo, kanda yam, biaula biala. Mabianello of Biolu Yamala. The child of the bola, Kanda the bola. Kanda the bother of the Chasirala, Dokari Shirala. I pull out a dokao, the Daintamala, Mion Giamala. Niane Mion Gime, but don't name Mion Gime. As a loan, Yanem Mion Gi, Giran Gi, Mimbo Soye, the Ritabo, Mlohula. The Dita, Waria Sai, Pinyane Songji. The Dita, Waria Sai. Pinyane Songji, others only Yone and Nisago, Chetan, Madula Dreamala. Ara, a mean zone Luzane, a mere zone Ludarima, D. Logo, Lonaina. Ajan Piago, Diane, Puzoene, Ari Diane, Kanago Mion, Tempo, Jim, so yen, so though of Jovare, a Chilejatema, Tena Kayo, Taba Dukan, Zina, deed, Tena Chonyane, a lone zone, though Chanda, daughter, a Simeone. Miane Bango, Yonine, so red dime, Ari Puzo, Guayare, Didiane, Kanda Jigo, Twinpo, Vichi, Yem, Alonzo, the Chanda, Ritare, Neighbor, Mayana Mula, Loso Bego, Jime, Kanda Venepa, Ajinso, Yodiane, Jodiale, Miedala, Uzin Lonely, Legalim, Mia Mula, Bea Mienaro. ก็อย่าเปล่าเมียลงว่าเลยไปยามเย็นน่ะเราคนนอกก็จะช่วยเปล่าเลยเมียสีอย่าเลยอ่ะเราเมียลงว่าเมียน่ะล่ะเมียสีอ่ะเมียน่ะล่ะอาจจะเปล่าไล่บ่เมียสีลงว่าเมียน่ะว่าพะยาเลยไปยามเย็นน่ะเราเมียสีลงลงมาเปล่าเนี่ยอยู่ให้เปล่านี่ล่ะเมียสีโลเปล่าเปล่าเมียลงโลเปล่าเปล่าดูๆเว้ยตีแล้วก็ไปยามเย็นน่ะเอออดุรุเปล่าไล่บ่ ตรัวเส้นสานนี่แหละเมียสีโลเปียวเองก้าวมาละเมียลงโลเปียวเองก้าวมาละอดูรูเว้ยตีเล็กกว่าเบี้ยเมียนาวอดูรูเปียวว่าเมียสีอ่ะเมียนาเบี้ยเมียนาเลยแต่ก็เล็กเมียนาละเส้นอ่ะเมียนาละอะไรเส้นสุดเล็กเลยอะไรชาละยกเดียละอะไรเส้นเส้นไม่จริงโลตาลีโอเปียวนี่ละตีเล็กกว่าเบี้ยเมียนเลยเมียสีอ่ะเมียนเลยเบี้ยเมียนเลยเมียสีอ่ะบาโกเมียนาเล เล็กกว่าเมียนะจูบไม่เป็นเลยเมียสีอาบาโกเมียนาเลยแต่เล็กละเส้นละเส้นละเจ้าเดียละเดี๋ยวสิก็จะดีดีจะรู้เนเน่ลิเทียเจ้าเนี่ยละเล็กกว่าเบี้ยเมียเมียสีอาบาโกเมียเล็กละเส้นละเส้นละเจ้าเดียละโยต้องชกเจ้าเลยไหมแต่เล็กละเจ้าเดียละเจ้าเดียกูเบี้ยก็เมียเมียสีอาเมียเมียสีละเจ้าเดียละ ตัวเล็กอะไรยูเดียเนี่ยเนี่ยเนี่ยสิอะไรยูเดียยูยูเช่นไตรนะพ่อว่าเช่นไตรนะอ๋อยูเช่นไตรนะอ๋อถ้าเล็กเบลูตีไรเดสิกเลียเดชาลานันเดียละตัวสีดูเบียวจีเมล็กกูเมียนาละยูนันปอร์ละก็เราคุยดีบีบีเล็กกูเมียนาละยูนันปอร์ละยูสุเอะอดีตวัวตัวเองเจ้าจ้าไม่มาบุเมียนาละยูนันเมียนาละ เจ้าจะไม่มาเรียนปอนี่ละยูนันปอนี่ละไอปอนี่เรียนยูนันมีเดล่ะมีเนี่ยยูนันมีเดล่ะพี่บีโร่บาดเดสะไอดูกาเดสะลูกมีนาจารอกัมยาสียามีนาละนิยามยาสียามีนาละอะไรกัมปอนยาเซม่าบาร์เอกัมปอนยาเซม่ากัมปอนยาเซย์ยูนันมีนาละดูกาเดสะมีนาละ ดูกาเดสามีนาตัวสมญาเจชาลัยบีเนี่ยเนี่ยสมญาเจชาละบ้านเนี่ยสมญาเจชาละเก็บบาดเดสายีโร่กูโกโกโกดูกาเดสาลูดีบีละเก็บดูกาเดสาลูดีมันเดสียาลูดีละท่องล้อเสียาลูดีละยุ้ยสองเสียาลูดีละ
โจจีจีเดียลูดีละอาเซมบีเดียวสีดีละยูนันลูดีลูบาลูดีลูยูดีอาเล็บชิบีโรนัดีอาเล็บชิบีโรบาดเดสซาคืออุจโนเปลี่ยนมาเดียบิโอเนียดาเดชาลาดูกาเดสซาลาอากาเดียเนี่ยไปอีตากาเลเดชาลาดูกาเดสซาลาดูกาเดสซาลีส่งยาระบ่บาลีส่งเล่ไอมาบาลีเนส่ง ดีตัวพี่คุมาดูกันที่สารีเนี่ยส่งเนื้อดีด่าเอ็ดลูดีตัวเองจีดูมีอาบีเซนายเลทูวีเตียนนี่กงชงเมอารมณ์เซนเจอร์มูลาเซนเจอร์ยัดตรงเมแต่ยาสุราเปล่านานาหน้าลูว่าดละแต่ช้าอาซาซานเนี่ยดูดละตัวอีเดียวมาตัวสิทธิ์เทก้าเอ๋บารีเบียวมูเลมติว กงลุงมีเนียเรนเนาะกงลุงมีเนียจะช่วยนอกจอดเด็ดจะช่วยอะไรนอกจอดเด็ดเช่นหันสองบีโร่เบียวมาเบียวมาตัวเวียลาอะไรเนาะตัวอบบ้านเนี่ยบีโร่ดีไหมกงชอบเบียวเนียเราชอบเบียวเนียเราโมบ่าวเบียเทศาเดียเบียวเนียเราบาดเดียเบียวเนียเราชูมีอะไรเดียละคาเรเดียละเทศาเดียสุราคาเดียเนาะเทศาเดียสุรา อะไรข้าวชูลูตบ่จ่ายตัวเองมันเนาะเป็ดทอดมาข้าวเราข้าวมั้งล่ะมาใจดีเองข้าเร่มาใจดีเองใจตัวอีสุเองข้ามสีเราใจตัวอีสุเองเอาซะหน่อยยังไงยังมาไงยังมาถ้าเทศาเดียนะอุบัติหน้าเดียอาทุเรศมาใจดีกันมูข้าเนี่ยละใจตัวเองข้าเร่มาสีเราบูแต่ยากุมาทายาอยู่มันในนั้นเอามาช่วยอยู่มันในนั้นเอาที่ตัวที่เชิดตัวเรา อาจารย์ดีเนี่ยกูดูเช่นมีดาวสุริยานี่พี่อาโก้ที่อันเนี่ยปูโซเร่อะไรที่อันเนี่ยขันดาวกูจีเนี่ยเนี่ยราดุยมาละมันเนี่ยราดุยมาละขันดาวเนี่ยเดล่ะเชื่อปีโร่บาดเดสซาตีเรียงยังอ่ะตีรากะตมุริยาเดสซาน้องขันดาวมาลารากะเดสซาเป็นเชื่อใจตาบดุยเอจัยบดุยเอลันเซน บดุยะสงมาพิยายะใจพิยายะลังเซนพิยายะสงมาเจนเดลเก่งอยู่ลูจินะในบังไม่อยากรู้ละตัวกองปองดูเลยลูจินะในบังยาวหน่อยอ๋อวิบัตินาตียากูอัจจุนจุนชูมาเจ้าบาลูใจจงยิ่งเฉยเฉยลูโตเจ้าองซูตาดูตาดูตา